တရားချင်းနဲ့မမေ့ဆွေတော်ကောင်းပေါင်းလို့ရှင်ယနေ့ညဓမ္မပူဇာသဘင်တွင်တရားတော်များကိုဟောကြားရန်ဓမ္မသနာပလင်မောသို့ကြွရောက်လာပြီဖြစ်သောကျေးဇူးတော်ရှင်ပမောက္ခကျော်ဆရာတော်ဘုရားကြီး၏သီလဂုဏ်တမာရီဂုဏ်ပညာဂုဏ်တို့အာယုံထားလျက်ဩဃာတတရဏဂုံသုံးပါးနှင့်တကွသီလတော်မြတ်ကိုခံယူစောင့်တည်နိုင်ရန်ဩဃာတကြော့ချို့ဖြင့်ညီညာဖျဖျရှိခိုးပူဇော်ကြပါကုန်သို့ရှင်ဩဃာတဩဃာတဩဃာတကာယေကံဝစီကံမနောကံတပ္ပကြောသခတ်သိမ်းသောအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါပထမဒုတိယတတိယတစ်ကြိမ်နှစ်ကြိမ်သုံးကြိမ်မြောက်အောင်ဖရာယရနာတရားယရနာတန်ခါယရနာယရနာမြတ်သုံးပါးတို့နှင့်မိဘဆရာသမားတို့အားယူသည်မြတ်နိုးလက်ဆုံးမူ၍ရှိခိုးပူဇော်ဖူးမြော်မှန်လျော့ကတော်ပါဤအရှင်ဖျားသက်ရှိကျမ်းမာစိတ်ချမ်းသာ၍တို့ရဆန္ဒပြေဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေရန်အလိုငါဖျားမြတ်ဆုံးယရနာတရားမြတ်ဆုံးယရနာသံဃာမြတ်ဆုံးယရနာမြတ်သုံးပါးတို့အားယုတိမြတ်နိုးလက်ဆုံးမိုး၍ရှိခိုးပူဇော်ဖူးမြော်မှန်လျောကရောချသောတက္ကိစ္စကာရဝပနာမကုသိုလ်စေရနာဖြာဖြာတို့ကြောင့်ယနေ့အခါမှစ၍သက်ရှိခြင်းကျမ်းမာခြင်းခေါအားဗလပြေဝခြင်းဉာဏ်ပညာချီးခြင်းစရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီလေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏ကျင့်တရားကိုကျင့်ကြံကြိုးကိုအားထုတ်နိုင်ကြကုန်သည်ဖြစ်ပေမိနောကံကတဝါလန္ဒီထမေဘန္ဒီဒုတိယမိအဘန္ဒီတိတရဏိနာသဟာဣသတိလံအမယာစာမိအနုကံကတဝါသီလန္ဒီထမေဘန္ဒီတတိယံပိအဟံဘန္ဒီတိတရဏိနသဟာပိသသီလံအမယာစာမိအနုကံကတဝါသီလန္ဒီထမေဘန္ဒီယမဟာဝဒာမိတံဝတိထနမောတတဗုဒ္ဓဝေတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ
Buddhandaranam Gissami Dhammandaranam Gissami Tangandaranam Gissami Dudiyambi Buddhandaranam Gissami Dudiyambi Dhammandaranam Gissami Dudiyambi Tangandaranam Gissami Dadiyambi Buddhandaranam Gissami Dadiyambi Dhammandaranam Gissami Dadiyambi Tangandaranam Gissami Tarana Gamanam Paripunam Panadi Badawi Ramani Dekavaran Dhamadhiyami Adenada Navi Ramani Dekavaran Dhamadhiyami Kamidu Mesa Sara Viramani Dekavaran Dhamadhiyami Udawada Viramani Dekavaran Dhamadhiyami Dura Miraya Misa Pamada Thana Viramani Dekavaran Dhamadhiyami Idami Tilam Nibbānata Visayo Hodu Ridharani Nataha Pinsa Tilam Dhamman Darukan Kadawa Apamadi Natambadita Adana Don Natongaya, Chausen and Nick, Goza the Great, Town Doya, Sisse, Binit, Trino Lavijo, Sataye, the town Sashikuni, Novemala, Lee at the name Nick. Shanguradi Daji, Miyango Mune, Tadanayin and Jinjibu Unitana. Tadana Tonga Piamboye Usitana Sabudiri Vemano Twin Sin Jimbapulo Adi Tadana Pusamya Mingla Dea Ludo to the mother being Kananai Shango Mute Dotinsa Win Lisa Denipi Mwini Amadea Amada Dana Tamadana Fifi Hoja Ado Yaburai Lucha Pisum no Lupua, a John Deadi the Nado. Tigininia, the mother being Kanagu, Shifono the king, Shinomia Piai. Magruna Gongo, Ayom Buga, did you first so ado? Onana Banama, Adida, Katago, Yusuf, Buzo Jeffy, Satinya. Yoga Godi, he be a bemi and galang grondo dido gerani. Kiran gedo loga hidaya nato namo ma karunika dada. Yonato winia myaswa tadawai. Chanda si ba lula downda kumbang kadapi. Nata Minya Chinshindo Yapyadi Kabagodi Hibi Grigava Yidre Tincha Dupi Nole Abe Mian Yidre Daita Pobia Jinga Maswana Mado Kalanli Adinchi Dinigava Shijado Kalabalo Loga Hidaya Tada Loga I Josiba Lunga Adi dogerani osa ade chile inga Midaji matami tanin dathasani sunyaji hu
ကျက်တိထဝဲငါးသွဲအစုအလုံးခဲရင်တော်မူတော်ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကျိုးကုတ်အထုတ်တော်မူရသည်ဖြစ်ပြီးခေရန်လက်ချေမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပင်မညင်းတို့ကတောဘဝတဏ္ဍကျိန်ဖတ်များစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏီကတတတဝါများရင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတဝါဤချမ်းသာစီးပွားလိုလားတောင်းတကုံပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းမြတ်ဗုဒ္ဓအလိုချပြည့်စုံသောလူဘဝဒီကနေ့ဓမ္မသဘင်ဆင်ကျင်းပါတယ်တော်သင်္စာဝင်းအနေနဲ့ပြောမယ်ဆိုရင်42နှစ်ဝိနည်းမှတ်တရားအဖြစ်လောက်တာမြတ်ဗုဒ္ဓဟောကြားထားတဲ့အတိုင်းပြည့်စုံတဲ့လူဘဝဟုတ်မဟုတ်ကိုယ့်အကိုဆင်ញင်သုံးသပ်ဆုံးဖြတ်ကြမှာဖြစ်တယ်တရားနာပရိသတ်တွေအနေနဲ့လည်းပဲရသော်ဗျာလူချပြည့်စုံသောလူဘဝမှာတို့တွေဘယ်လိုနေကြမလဲဆိုတာကိုစီဖြေထုတ်ကြည့်ကြရမှာဖြစ်တယ်ရသော်ဗျာကအနာရိန်တထေကြီးကိုဟောခဲ့တဲ့ပတ္တကမ္မဆိုတဲ့သုတ်ဟာပြည့်စုံသောလူဘဝတစ်ခုကိုညွှန်ကြားဆုံးမခဲ့တာဖြစ်လို့တို့တွေဟာလူဘဝရလာတဲ့အခါမှာဘယ်လိုနေကြမလဲ way of life ဆိုတာနေပုံနေနည်းဟာအမှန်တမ်းအရေးကြီးတယ်ဘယ်လိုနဲ့တို့တွေအချိန်တွေကုန်လာကြသလဲလူဘဝရလာပြီဆိုရင်တော့လူတိုင်းမှာတစ်နှစ်ပြီးတစ်နှစ်ဆိုလို့ဘဝခရီးကိုဖြတ်ကျော်နေကြတာဖြစ်လို့တဖြည်းဖြည်းကြီးရင်လာကြတာဒါသဘာဝပဲဘယ်ရာပဲဖြစ်ဖြစ်သာဝရပြောင်းရွှေ့နေတာဖြစ်တယ်သာဝရပြောင်းရွှေ့နေတဲ့အရာကြီးဟာအကောင်းဘက်ပြောင်းအောင်လုပ်နိုင်ဖို့အရေးကြီးတယ်ပေါ့အကောင်းဘက်ပြောင်းအောင်မလုပ်နိုင်လို့ရှိရင်အဆိုးနဲ့ပဲဘဝတစ်ခုမှာဆုံးသက်သွားနိုင်တယ်လူကရတဲ့နှစ်ကာလအတွင်းမှာတို့ဘာတွေအများရလိုက်သလဲဘာတွေလှုပ်တဲ့တယ်လဲလို့ကိုယ့်ကိုတွေးဝေးနေမယ်ဆိုရင်ခဏမြတ်စွာဘုရားဟောတဲ့ဒီသုတ်တန်လေးကိုနာကြည့်လိုက်ရင်ငါနေတာဒီတိုင်းဟုတ်သလားဆိုတာလေးပဲစဉ်းစားကြည့်အခြေခံလူမှုဘဝမြတ်စွာဘုရားတိတိကျကျဟောကြားထားတာဖြစ်တယ်ပြည့်စုံသောလူဘဝလို့ဆိုတာဒီတဲ့ကောင်းတာမရှိဘူးလို့ဒီလိုပြောတာမဟုတ်ဘူးအခြေခံလူဘဝမှာပြည့်စုံသွားပြီသို့တော့ဒီတဲ့ကောင်းအောင်လုပ်ဖို့ကြတော့ဝိပဿနာတရားအထုတ်ဖို့ပဲရှိတယ်နော်ဝိပဿနာတရားဆိုတာမြတ်စွာဘုရားပွင့်လာမှသိရတဲ့တရားပဲအခြေခံလူဘဝနေဤထိုင်နေတွေကတော့ပညာရှိသူတော်ကောင်းတွေဆုံးမတဲ့အတိုင်းပဲမြတ်စွာဘုရားလည်းအကောင်းဆုံးကိုရွေးချယ်ပြီးဆုံးမထားတာဖြစ်တယ်ဒီဘဝအတွက်သာမကဘူးနောက်ဘဝအတွက်လည်းပဲပြည့်စုံအောင်မြတ်စွာဘုရားဟောတာအတွင်းအပြင်လူရင်းဆန္ဒပြည့်ဝစေဖို့အတွက်ခွဲခြားပြီးတော့ဟောတာလူတိုင်းမှာအကြောင်းတရားဆိုတာ internal condition လို့ခေါ်တယ်အတွင်းအကြောင်းတရားရှိတယ်လို့ external condition လို့ခေါ်တယ်အပြင်အကြောင်းတရားတွေရှိတယ်အပြင်အကြောင်းလဲကောင်းပါမှအတွင်းအကြောင်းလဲကောင်းပါမှအကြောင်းနှစ်ရပ်ပေါင်းစပ်မှကောင်းမြတ်တဲ့အကျိုးတွေကိုရနိုင်တယ်ဆိုတာဟာမြေကြီးလက်ခံမလွဲပဲဖြစ်တယ်ကိုယ်မှာအပြင်အကြောင်းတွေတော့ကောင်းပါရဲ့အတွင်းမကောင်းဘူးဆိုလို့ရှိရင်ဒါကြီးပွားတိုးတက်ဖို့မလွယ်ဘူး
အတွင်းတော့ကောင်းပါရဲ့အပြင်ကညံ့နေလို့ရှင်လေအောင်မြင်သေးတော့အောင်မြင်မှာမဟုတ်ဘူးဒါကြောင့်မို့မြတ်စွာဘုရားရဲ့ဆုံးမတော်ဟာဒီအဗ္ဗဓမ္မရိုးရှင်းပြီးတော့ဘလို့နေရမယ်ဘလို့ထိုင်ရမယ်ဘုရားဗဒဝင်သူတော်စင်တွေဟာအခြေခံလူ့ဘဝရလာတဲ့အခါဘလို့နေသင့်တယ်ဆိုတာကိုရှင်းလင်းဟောကြားထားတာပဲဖြစ်တယ်ဒီတဲ့အဆင်းမြင့်သွားရင်ဝိပဿနာတရားအထုတ်တာဝိပဿနာတရားအထုတ်တယ်ဆိုပြီးတော့ဝိပဿနာတရားအထုတ်တာတမန်အဖြစ်ကြည့်မယ်ဆိုလို့ရှိရင်အဆိုးကိုလိုက်ရှာနေတဲ့သဘောခက်ဆန်တာဖြစ်တယ်အကောင်းကိုလောကလူတွေဟာတန်တရားထဲမှာနေတာအကောင်းရှာပြီးတော့အဆိုးကိုမေ့ထားတာဖြစ်တယ်ဝိပဿနာတရားအထုတ်တာကြတော့အကောင်းကြီးမကြည့်ပဲနဲ့အဆိုးကိုပဲကြည့်တတ်လာတယ်အဲ့ဒီလိုကြည့်မှဘယ်ရာပဲဖြစ်ဖြစ်အကောင်းကြီးလည်းမရှိဘူးအဆိုးကြီးလည်းမရှိဘူးအဆိုးလည်းမြင်ရမှာပဲအကောင်းလည်းမြင်ရမှာပဲဒီနှစ်ခုပေါင်းစပ်ပြီးတော့အဆိုးကိုအဆိုးလို့မြင်မှုအကောင်းကိုအကောင်းလို့မြင်မှုဒီနှစ်ခုပေါင်းစပ်မြင်နိုင်မှ realism ဆိုတဲ့အမှန်သိတဲ့ဝါဒဖြစ်တာအဲ့လိုမဟုတ်လို့ရှိရင်လောကလူတွေဟာတမန်ပုဂ္ဂိုလ်တွေကအကောင်းဘက်ကိုသာကြည့်ပြီးတော့လူဘဝကိုပျော်စရာအဖြစ်သုံးချနေကြအဆိုးတွေကိုမေ့ထားတယ်တတ်နိုင်တဲ့များအဆိုးတွေကိုခေါင်းထဲမှာထည့်မစင်စားဘူးမစင်စားခြင်းဘူးစဉ်းစားမိရင်တောင်ဖယ်ထုတ်ပြစ်တယ်အဲ့တော့အကောင်းကြီးတွေးနေတဲ့ပုဂ္ဂိုလ်ဖို့အဆိုးရောက်လာပြီဆိုရင်တော့အမြဲတမ်းစိတ်ပင်ပန်းပွေရဖြစ်တယ်ပေါ့ငိုကြီးရှိတ်ငင်းနဲ့ယူချုံမရဖြစ်လာတတ်တယ်အဲ့လိုမဟုတ်ဘဲနဲ့အကောင်းလည်းမြင်ထားတယ်အဆိုးဘက်ကိုလည်းမြင်ထားတယ်လူရဲ့သဘာဝအဖြစ်ရှုမြင်သုံးသပ်ထားမယ်ဆိုရင်အဆိုးနဲ့တွေ့ရင်လည်းခဏရရှိလာအကောင်းနဲ့တွေ့ရင်လည်းပဲတမိတမောကြီးအကောင်းပေါ်မှာမဲမဲမောမောဖြစ်နေမှာမဟုတ်ဘူးဒါကြောင့်မို့တချို့ပြောကြတာရှိတယ်နော်အကောင်းကိုမျှော်လင့်မိမယ်လို့အဆိုးကိုလည်းပဲထိတွေ့ထားရမယ်လို့ဆိုလို့အကောင်းဆုံးဖြစ်အောင်လုပ်တော့လဲအဆိုးဆုံးကိုလည်းမျှော်လင့်ထားရမယ်ဆိုတာအကောင်းနဲ့အဆိုးဟာနှစ်ခုရှိထင်ရှားသိတာရုံပြောရမယ်ဆိုရင်ဘုန်းကြီးတို့ရထားတဲ့လူဘဝအလုံးကိုခြုံကြည့်လိုက်အကောင်းနဲ့အဆိုးအလွယ်လေးစဉ်းစားတတ်ဖို့အကောင်းကိုကြည့်လိုက်မယ်ဆိုရင်လူဘဝမှာလူဘဝရလာသည့်အတွက်ကြောင့်ဘဝဒုက္ခလို့ခေါ်တဲ့ဘဝကိုအကြောင်းပြုပြီးတော့ချမ်းသာတဲ့စိတ်ချမ်းသာမှုကိုယ်ချမ်းသာမှုလေးတွေရကြလူဖြစ်လာသည့်အတွက်ကြောင့်ပြောစရာအာယုန်လေးတွေတွေးရတယ်နော်ตายရတဲ့အတန်လေးတွေနားထောင်ခွင့်ရှိတယ်ကိုယ့်ကိုယ်ပစ္စည်းဥစ္စာတွေရှာဖွေထားလို့သုံးခွင့်ရှိတယ်ပြောရတယ်ပါရတယ်အခါအရွယ်အားလျော်စွာလူတွေဟာပျော်ရွှင်မှုလေးတွေနဲ့လည်းကြုံတွေ့ကြရတယ်ပျော်ရွှင်မှုမရှိဘူးဆိုရင်ဘဝဟာစိတ်ပြည့်စရာကြီးဖြစ်မှာပေါ့ပျော်စရာလေးတွေကရှိတယ်လေကြမ်းဖန်ပြီးတော့လည်းပျော်ကြတာပဲနော်ပွဲအိမ်မှာနေရတာပြင်းလာလို့ရှိရင်လည်းအပြင်ထွက်ပြီးပျော်စရာလေးတွေရှာလိုက်တော့ပြင်းပြေသွားပြန်အဲ့ဒါလို့ဘဝကြီးမှာပျော်စရာလေးတွေကလည်းခြေနှက်စရာလေးတွေရှိတယ်အဲ့ဒါကိုအတ္တရာလို့ခေါ်တယ်ဘဝကိုအကြောင်းပြုပြီးတော့ခြေနှက်စရာလေးတွေရှိတယ်ဒါဖြင့်ဘဝကိုအကြောင်းပြုပြီးတော့မခြေနှက်စရာတွေကဘာတွေလဲအဆိုးတွေကဘာတွေလဲလို့ဆိုရင်ကိုနေခြင်းနဲ့နုနုပြိုပြိုလှလှပပလူတိုင်းဟာဆန္ဒပြေဝကြရလားလို့ဆိုဘလောက်ပဲနုပြိုလှပတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်သိမကြဘူးအသက်ကတစ်နှစ်ပြီးတစ်နှစ်ကြီးလာလိုက်မကြခင်ကိုမဖြစ်ချင်တာတွေဖြစ်လာတယ်ဒါသိကြပါပဲနော်ပြန်ငယ်ခြင်းလို့လည်းမရဘူးနုပြိုခြင်းလို့လည်းမရဘူးနုပြိုခြင်းလို့မျိုးကြိုးစားမအောင်မြင်ဘူးနော်ယောဂကင်းနဲ့နေခြင်းပါတယ်ဆိုလည်းမရဘူးမအိုးခြင်းပါဘူးဆိုလည်းအိုးလာမှာပဲသူအရွယ်အစားလိုက်လောကလူတွေဟာရွေးရှားနေတာရွေးရှားတယ်ဆိုတာကိုပဲဝိပရိနာမဓမ္မအဆိုးဘက်ကိုရွေးသက်30ရွေးလာပုံလေးကိုအကဲခတ်ကြည့်မယ်ဆိုရင်32နှစ်ကနေ40အထိကို
ခွန်အားဗလာပြေဝတဲ့40အထိကိုသူကရုပ်စင်းအင်ကလှပ်ပါတယ်ဆိုတဲ့အလှဆုံးချိန်လို့ဒီလိုပြောအောင်41ကနေ50ကျတော့40 31ကနေပြီးတော့40ထိခွန်အားဗလာပြေ41ကနေပြီးတော့50ကိုပညာဓာတကအသိပညာလေးအရာခသိမ်းလုပ်ပြီဆိုရင်စဉ်းစားစားလုပ်တယ်စဉ္ညတုံတရားတွေကြီးမားလာတယ်50ထိအောင်လူဘွားတိုင်ထိတ်ကိုရောက်လာတာပဲတဖြည်းဖြည်းချင်းတက်လာ50ဟာအကောင်းဆုံး50နှစ်ကနေလာတော့မယ်စပြီးတော့50နှစ်ကနေ60ကိုဟာလိတတကလို့ခေါ်တယ်လူပြိုမှုတွေလည်းကြာလာမယ်အင်အားတွေလည်းကြာလာမယ်လှပရဟာတွေလည်းကြာလာမယ်တဖြည်းဖြည်းကြာဆင်းလာတဲ့အပိုင်းကိုရောက်တယ်ဟုတ်ကနေကြာမသွားလို့မသိချတာအဲ့ဒီပိုင်းကျတော့ရှစ်တိုးဆရာမရှိဘူးအကြောင်းအကြပိုင်းရောက်တယ်ဝိပရိနာမဓမ္မလို့ခေါ်တယ်အဲ့ဒါလို့လူဘဝပြောင်းနေတာအတက်နဲ့အစင်50ထိအောင်လူတွေကိုအတက်လို့ပြောလို့ရတယ်10စုနှစ်နဲ့တွက်လိုက်ရင်အတက်50နှစ်ကနေစပြီးတော့အကြဟိုဘက်ကြဘယ်ထိအောင်ကြတော့ဆိုသင်္ချမ်းရောက်သည့်ထိကြသွားတာပေါ့အဲ့လောက်ထိအောင်အဆိုးပိုင်းကိုရောက်သွားပြီလို့သူဆိုလို့အဲ့ဒါဟာခြေနှက်เสียမကောင်းတဲ့လူဘဝရဲ့အဆိုးပဲအဲ့ဒီအဆိုးကိုထည့်စဉ်းစားမထားဘူးခြေနှက်เสียပဲစင်ပြေတာတွေပဲကြည့်ပြီးတော့တစ်သလုံး life is too short ဘဝဆိုတာအမှန်တန်တူတောင်းတယ် enjoy yourself နောက်တိုင်းအလူတွေပြောသလိုပေါ့ပြောနေသိခဲဆိုအဲ့ဒီလိုနေသွားရောတစ်သလုံးပျော်လို့ရလားလဲဆိုမရဘူးမပြောစရာတွေကစိတ်ညစ်စရာတွေကတပုံကြီးဝင်လာတာတက်ကြီးလာပြီဆိုရင်စိတ်ညစ်စရာတွေဝင်လာပြီနောက်ဆုံးမှာကိုယ်ရုပ်ကြီးကိုမကြည့်ချင်တော့တဲ့အတိုင်းအတာထိဖြစ်လာတယ်နောက်ပိုင်းကျယောဂဖြစ်လာပြီဆိုရင်ပိုဆိုးသေးတယ်ပေါ့နော်ကျမ်းမာအောင်တော့ကိုယ်ရုပ်ကြီးကိုကြည့်ချင်မှာမဟုတ်ဘူးနိုင်ရှင်ပြီးဓာတ်ပုံရိုက်ကြည့်ထားသက်30 40အရွယ်နဲ့80 80အရွယ်ရိုက်ကြည့်ထားလိုက်အဲ့ဒီလိုကွဲပြားခြားနားမှုဟာပြောင်းလဲမှုတွေနဲ့ရင်ဆိုင်နေရတာဖြစ်တော့ကြောင့်ဒါကူလေခေါင်းထဲမှာထည့်ထားကျင့်တတ်စရာကြီးမဟုတ်ဘူးလူဘဝမှာမကျင့်တတ်စရာတွေလည်းအများကြီးရှိတယ်အဲ့ဒီမကျင့်တတ်စရာတွေကိုရှာတွေ့အောင်ဘာကြောင့်မကျင့်တတ်စရာတွေကိုကြည်တာဝိပဿနာလို့ခေါ်တယ်အကျဉ်းချုပ်ပြောရမယ်ဆိုရင်အခုတော့ဝိပဿနာတရားအထုတ်တယ်ဆိုတော့နိဗ္ဗာန်လိုချင်လို့အထုတ်ကြတယ်လို့ပဲသိကြတယ်အမှန်ကတော့မကျေနပ်စရာတွေတွေ့အောင်ရှာဖို့ဝိပဿနာတရားအထုတ်တာနော်နိဗ္ဗာန်ဆိုတော့ဝေးသေးတယ်တာထားအောင်နိဗ္ဗာန်ရောက်တာမရောက်တာတဲ့ကိုယ်ခန္ဓာကိုယ်ထဲမှာကျေနပ်စရာတွေကြီးပဲတွေ့နေလားမကျေနပ်စရာတွေရောမတွေ့ဘူးလားမကျေနပ်စရာတွေတွေ့ဖို့အနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာရေးသုံးပါးနဲ့ရှုမှတ်တဲ့ဆိုကြတဲ့ကကျေနပ်စရာတခုမှမရှိတော့ဘူးလေအနိစ္စဆိုတာအမြဲပြောင်းလဲနေတာဖြစ်တယ်ဒုက္ခဆိုတာပြောင်းလဲမှုတွေကဒုက္ခပေးနေတာဖြစ်တယ်အနတ္တဆိုတာကိုယ်ဆန္ဒအတိုင်းဘာတစ်ခုမှမဖြစ်ဘူးမဟုတ်ခြင်းပဲနဲ့လဲအိုမှာပဲမနာခြင်းလဲနာမှာပဲယောဂမဖြစ်ခြင်းလဲဖြစ်မှာပဲနော်ဖြစ်လာတာဘယ်သူတတ်နိုင်ဘယ်သူမှမတတ်နိုင်ဒီနေ့ခေတ်ဆိုမြန်မာနိုင်ငံမှာဆိုရင်ကင်ဆာယောဂဖြစ်ပွားမှုတွေအလွန်များလာစားတော့နေထိုင်နေအဲ့တော့မဖြစ်ချင်ဘူးဆိုလို့မရအနတ္တရဲ့သဘောအဲ့ဒါကိုပြောတာနော်မဖြစ်ချင်လဲဖြစ်တာအဲ့တော့အကောင်းကြီးပဲကြည်နေတာမလုပ်ဖဲနဲ့အဆိုးကိုလည်းကြည်ထအောင်ဝိပဿနာတရားအထုတ်တယ်အဆိုးမြင်သွားပြီဆိုရင်ဘာအကျိုးရှိတော့ဆိုဘဝကြီးဆိုတာအကောင်းနဲ့ဆိုရောနေတာပါလားအကောင်းကြီးရှိတာမဟုတ်ဘူးအဆိုးကိုငါတို့တွေဟာကြိုတင်ရှုမြင်ထားခြင်းဖြင့်အဆိုးနဲ့ကြုံတွေ့တဲ့အခါမှာရှိုက်ကြီးတင်ငင်မဖြစ်ဘူးဘာကြောင့်လို့မျောလင့်ပြီးသားလေအဆိုးဆုံးကိုလည်းမျောလင့်ထားပြီးသားဖြစ်တယ်ရင်ဆိုင်တွေ့လာတဲ့အခါမှာခြေမကင်ပြီးလက်မကင်ပြီးမဖြစ်တော့ဘူးရင်ဆိုင်ဝန်းလာငါမျောလင့်ထားတာတော့ရောက်လာပြီရဲဝန်းရင်ဆိုင်ဝန်းတာဒါဟာဘုရားရဲ့ဆုံးမရဲ့စွမ်းရည်တတ္တိတစ်ခုပဲနော်မသေးဘူးလို့အာမခံတာမဟုတ်ဘူးရင်ဆိုင်ဝန်းဖို့အာမခံ
ရင်ဆိုင်ရဲတဲ့တတ္တိဟာနေတဲ့တတ္တိမဟုတ်ဘူးလူတိုင်းရင်ဆိုင်ရဲသလားဆိုရင်ဆိုင်ရဲကြဘူးအဲ့တော့ဒုဘဝရလာတဲ့အချိန်မှာအခြေခံအားဖြင့်မြတ်ဗုဒ္ဓရဲ့အလိုချဘယ်လိုနေမလဲဒီတဲ့တဆင့်တက်ပြီးလို့ရှိရင်ဘဝရဲ့အဆိုးတွေကိုတို့တွေကျွတ်တင်ရှာကြံကြည့်ထားပြီးအဆိုးတွေ့တဲ့အခါမှာတုံလုံးခြောက်ခြားခြင်းမရှိဘဲနဲ့စိတ်ဓာတ်တည်ငြိမ်စွာရင်ဆိုင်ဝန်ခြင်းဟာမြတ်ဗုဒ္ဓရဲ့အဆုံးအမပဲဖြစ်တယ်ပေါ့အဲ့ဒီတတ္တိကိုရဖို့လိုအပ်တယ်လို့ဆိုလိုတယ်နော်ကောင်းပြီအခြေခံလေးကိုကြည့်အောင်ဗုဒ္ဓလိုချပြည့်စုံသောလူဘဝဖြစ်ဖို့ဘာလို့ရမလဲတို့တွေဘာလိုချင်တာလဲမြတ်စွာဘုရားကတရားတွေလူတွေလိုချင်တာကိုသိတယ်လိုချင်တာကိုသိတော့လိုချင်ဆန္ဒဖြစ်ပေါ်နေကြတာ၄မျိုးရှိတယ်ကျင်ချုပ်လိုက်နော်ဟိုအဒီဟာတွေအကုန်ဒီထဲမှာဝင်ဒီထဲမှာတော့ဟိုစည်ရင်နေတော့မခွဲဘူးသမထဖြစ်ချင်တာတို့ဝန်ကြီးဖြစ်ချင်တာတို့ဒါတွေမပါဘူးအဲ့ဒါတွေလည်းဒီထဲမှာအကုန်ပါအဲ့တော့လူတွေရဲ့ဆန္ဒဘာဖြစ်ချင်တထေးကြီးဖြစ်ချင်တယ်ဘာဖြစ်ချင်တယ်အဲ့ဒီဆန္ဒတွေအလုံးခြုံငုံပြီးတော့ပြောလိုက်တာနံပါတ်1ကဘာလို့ဆိုရင်လောကမှာတဲ့ဒီအခြေအနေ၄ရပ်ဟာတကယ်ကိုလူကြိုက်တဲ့အခြေအနေ၄ရပ်ဖြစ်ပါတယ်လူဝရလာသို့တော်လူတိုင်းရလာဆိုမရဘူးတဲ့လူတိုင်းမရလို့ထုံလဘရခဲ့တဲ့အရာဖြစ်တယ်လို့အဲ့ဒီ၄ရပ်ကဘာလို့ဆိုရင်နံပါတ်1ကဘောဂာမေဥပ္ပဇန္တုဘာဓမေနာကိုကျင့်တရားမပြည့်စီးပွားဥစ္စာတိုးတက်မှုဟာလုံးလိုက်ကိုစီးပွားဥစ္စာအဆင်ပြေလို့စီးပွားဥစ္စာတွေတိုးတက်လာတယ်နော်စီးပွားဥစ္စာတွေတိုးတက်လာတယ်ငွေကြေးတဏှာတွေပြည့်စုံလာတယ်အဲ့ဒီဘဝမှာစောင့်ဝတ်နေရဖူလုံတဲ့အနေအထားတစ်ခုကိုလူတိုင်းဟာလိုချင်တယ်အလုံးငွေကြေးတဏှာပြည့်ပြည့်စုံစုံနဲ့နေချင်တယ်ဒါလူရဲ့ပထမဆုံးဆန္ဒပဲဖြစ်တယ်ပေါ့နော်အဲ့ဒီဆန္ဒကိုယ့်ကိုရှိမရှိစဉ်းစားကြည့်ပေါ့တရားနိလန်ကြကြနဲ့စီးပွားဥစ္စာတိုးတက်မှုလူတိုင်းဟာလိုချင်တယ်ဒါနံပါတ်1ဒါဖြင့်လိုချင်ဆန္ဒနောက်တစ်ခုပါရှိသေးလဲလို့ဆိုစီးပွားဥစ္စာတိုးတက်ပြီးတဲ့နောက်မှာဘာလိုချင်တုံးဆိုယတောမေအာခိစတုသာညာတိဟိသာဥပိ္ပစာယိမြတ်စွာဘုရားသုံးတဲ့စကားလုံးကစီးပွားဥစ္စာတိုးတက်ပြီးတဲ့နောက်မှာခုံတရင်နဲ့အချမ်းရခုံတရင်ကိုလိုချင်ကြပြန်တယ်လူတွေဘာသာချမ်းသာပြီးခုံတရင်မရှိဘူးဆိုလည်းမရဘူးဒါကြောင့်မို့ခုံသိက္ခာနဲ့ခုံတရင်နဲ့ယာတုစည်းစိမ်ဥစ္စာရှိပြီးတဲ့နောက်မှာခုံတရင်နဲ့အချမ်းရကြော်စောမှုလူချင်းလာကြအတိုင်းနဲ့အဝိုင်းနဲ့လူဘဝမှာနေခြင်းနဲ့အဲ့ဒီဟာဒုတိယဆန္ဒဖြစ်လာတယ်အဲ့ဒီဒုတိယဆန္ဒပြည့်ပြီဆိုတဲ့အခါမှာတတိယလိုအပ်ချက်ကဘာလို့ဆိုအလုံးကပတ်စံလေးရှိတယ်ဂုဏ်သတင်းလည်းကြီးမားတယ်ဆိုပြီးဘာလို့ခြင်းတော့ဆိုအဲ့ဒါအသက်ရှည်ခြင်းပြန်တယ်နော်ဘယ်သူမှမသိခြင်းဘူးအခြေအနေကောင်းလေးမှာလူတိုင်းစိရန်ဇီဝမိဒီကပါယုံမာလေးမိစီဝဥစ္စာတွေပြည့်စုံပြီးတော့ဂုဏ်သတင်းကြီးမားတဲ့ဘဝမှာအသက်ရှည်ကြာနေခြင်းနဲ့ဆိုတဲ့ဆန္ဒလူတွေရဲ့ဆန္ဒပဲအဲ့တော့အခုပြောရတဲ့ပတ်စံလဲချမ်းသာတယ်ပတ်စံလဲချမ်းသာတယ်ဂုဏ်သတင်းလဲကြီးမားတယ်အသက်လဲရှည်တယ်ဆိုရင်ဒါလူဘဝအကောင်းတွေဟာစုံသလောက်ဖြစ်နေပြီလေစုံသလောက်ဖြစ်နေနောက်ဆုံးလူဘဝရဲ့လူသားတွေရဲ့လိုအပ်ချက်နောက်ဆုံးလိုအပ်ချက်ဒီဘဝအနေနဲ့ပြည့်စုံပြီအသက်ရှည်ပြီးတဲ့နောက်မှာဘာမှနောက်ထပ်သိပ်မရှိတော့ဘာဖြစ်လို့တော့ဆိုရင်စီဝါဥစ္စာလည်းပြည့်စုံတယ်ဂုဏ်သတင်းလည်းကြီးတယ်တက်လည်းရှည်တယ်သူ့ဘဝမှာပြည့်စုံတယ်ဘာလိုချင်မြန်တော့ဆိုရင်မနေရလို့သိရတဲ့အခါမှာကောင်းရသူဒီပုံရောက်ချင်တယ်ဒါနောက်ဆုံးလိုအပ်ချက်ပဲစဉ်းစားလာပြီလေအသက်အရွယ်ကြီးလာပြီသိရမှာပဲသိပြီးရင်စဉ်းစားလာတဲ့အခါသိပြီးရင်ဆင်းရဲတဲ့ဘဝဘယ်သူမှမရောက်ချင်လူပြေရောက်မယ်နတ်ပြေရောက်မယ်ချမ်းသာတဲ့ဘဝမျှော်လင့်တယ်ဒါလူရဲ့နောက်ဆုံးမျှော်လင့်ချက်လို့ခေါ်တယ်အဲ့ဒီဟာပြည့်စုံတဲ့လူဘဝပဲနော်ဒီဘဝမှာစီးပွားဥစ္စာလည်းပြည့်စုံတယ်
ခုံတရင်လဲကျွယ်ဝတယ်အသက်လဲရှည်တယ်သေတော့လေကောင်းရသူတိဘုံရောက်သွားတယ်ဆိုလုံလောက်ပြီလေပြည့်စုံတဲ့ဘဝဖြစ်သွားတယ်ပြည့်စုံတဲ့ဘဝဒီဘဝမှာလည်းပြည့်စုံတဲ့နောက်ဘဝလည်းကောင်းတယ်နှစ်ခုစလုံးကောင်းသွားတာအဲ့ဒီ၄ချက်ဟာလူတွေအတွက်လိုအပ်တဲ့ပြည့်စုံတဲ့ဘဝတစ်ခုပဲဖြစ်တဲ့ပေါ့အဲ့ဒီဒါဖြင့်ဒီလိုပြည့်စုံတဲ့ဘဝကိုရဖို့မလုပ်ရပြည့်စုံတဲ့ဘဝရချင်တယ်ပြည့်စုံတဲ့ဘဝရချင်တယ်စီးပွားဥစ္စာတိုးတက်ချင်တယ်ဂုဏ်သတင်းကြီးမားချင်တယ်သက်ရှိချင်တယ်တည်တဲ့အခါလဲကောင်းရသူတိဘုံရောက်ချင်တယ်ဆိုလို့ရှိရင်နောက်ထပ်လိုအပ်ချက်အကြောင်းတရား၄ပါးရှိတယ်တဲ့မြတ်စွာဘုရားဆက်လုပ်ရမယ်အကြောင်းတရား၄ပါးအဲ့ဒီအကြောင်းတရား၄ပါးကတခြားမဟုတ်ဘူးသီလတံပရာကိုကျင့်တရားနဲ့ပြည့်စုံတတ္ထာတံပရာနော်ဒီတရား၄ခုကအခုပြောရတဲ့အခြေအနေတွေကိုဖြစ်ပေါ်စေနိုင်တယ်ခုပြောရတဲ့အခြေအနေတွေကိုဖြစ်ပေါ်စေနိုင်တာနံပါတ်1ကတတ္ထာတံပရာယုံကြည်ချက်နဲ့ပြည့်စုံရမယ်ယုံကြည်ချက်နဲ့ပြည့်စုံရမယ်ဆိုယုံကြည်ချက်ဆိုတာဘာလဲလို့မြတ်စွာဘုရားကိုယ်တိုင်အဓိပ္ပာယ်ဖွင့်ဆိုထားတာမြတ်စွာဘုရားရဲ့အတိညာဏ်ကိုယုံကြည်ရမယ်လက်ခံရမယ်မြတ်စွာဘုရားရဲ့အတိညာဏ်ကိုအတိမှတ်ပြုလက်ခံမှဘုရားဟောတဲ့တရားကိုလက်ခံမှာပေါ့မြတ်စွာဘုရားဟာချွင်းချက်မရှိအရာခသိန်းကိုသိတဲ့အတိညာဏ်ပိုင်ရှင်ဖြစ်တယ်ဒီလိုအတိညာဏ်ကြီးတဲ့ပုဂ္ဂိုလ်တယောက်ရဲ့ဆုံးမဩဝါဒစကားဟာဘယ်တော့မှအမှားမရှိဘူးဟောလက်ခံတယ်ချွင်းချက်မရှိလက်ခံအတိညာဏ်ကိုယုံကြည်ပြီဆိုလို့ရှိရင်ချွင်းချက်မထားတော့ပဲနဲ့သူပြောတဲ့စကားကိုလိုက်နာမှာပဲဒါသိချာဥပမာတစ်ခုစဉ်းစားကြည့်ကိုယောဂဝေဒနာဖြစ်လာပြီဆိုလို့ရှိရင်အသိပညာထက်မြက်လို့ဆေးကုသမှုကျွမ်းကျင်တဲ့ဆရာဝန်သမားတော်ကြီးတွေရှိတယ်ဆိုကိုသိတာမဟုတ်ဘူးကိုမယောဂဖြစ်နေတာသိတယ်ဘာလဲကုရင်ပျောက်တယ်ဆိုတော့ယုံကြည်ပြီးတော့သမားတော်ကိုဝါကွက်အပ်လိုက်တာဘာကြောင့်ဆရာဝန်ကိုပုံအပ်နိုင်တယ်လဲဆိုရင်သူ့အသိဉာဏ်ကိုယုံကြည်လို့ပဲဒီလိုဆိုလို့တယ်ပေါ့နော်အဲ့တော့မြတ်စွာဘုရားဆုံးမတဲ့အတိုင်းလိုက်နာပဲလုံးဝလက်ခံလိုက်နာမယ်ဆိုတာရှိဖို့အတွက်မြတ်စွာဘုရားရဲ့ဉာဏ်ကိုယုံကြည်ဖို့လိုတယ်ဟုတ်ပြီမြတ်စွာဘုရားကဒီဉာဏ်နဲ့ဘာကိုဆုံးမတယ်လဲဘုရားဆုံးမပုံလေးကိုကြည့်ဥဘောပုံညင်စပပင်စယမိသောခုရုတိဣဒာလူဘဝရောက်လာတဲ့အချိန်မှာတဲ့လူဟာကောင်းတာလည်းလုပ်တယ်မကောင်းတာလည်းလုပ်တယ်ကုသိုလ်လည်းလုပ်တယ်အကုသိုလ်လည်းလုပ်တယ်ဟောဒါသိချာကံတရားတွေဖြစ်နေတယ်တင်ညိတတတကံဟောတိတင်စအာရယခိစ္စတိအဲ့ဒီကောင်းမကောင်းလုပ်ရကုသိုလ်နဲ့အကုသိုလ်ဒီနှမျိုးဟာသူ့ရဲ့ကိုယ်ပိုင်သူ့တဏ္ဍမှာကိန်းအောင်သွားလို့နောက်ဘဝသွားတဲ့အခါမှာလည်းဒီကုသိုလ်ကအကုသိုလ်ကံသားလေသူနဲ့အတူပါသွားမှာဖြစ်တယ်ကံတရားကိုဒီဘဝမှာကိုယ့်ရင်ထဲမှာဖြစ်ပေါ်လာခဲ့တဲ့စေတနာတွေကိုယ့်ရင်ထဲမှာဖြစ်ပေါ်လာတဲ့ကောင်းတဲ့စိတ်နေသဘောထားတွေမကောင်းတဲ့စိတ်နေသဘောထားတွေဒါတွေကကိုယ်တဏ္ဍမှာစုပြီးတော့စွမ်းအားတစ်ခုအနေနဲ့ဖြစ်တာသစ်ပင်တစ်ပင်မှာကြည့်လိုက်သစ်ပင်တစ်ပင်မှာမျိုးစေ့ရဲ့ဒီအသီးရဲ့အစိတ်ထဲမှာအပင်ပေါက်နိုင်တဲ့တတ္တိတွေသွားစုတယ်နော်အစိတ်လေးထဲမှာသွားစုတာအဲ့ဒီအစိတ်လေးကဒီလိုအပင်ကြီးတစ်ခုဖြစ်စေနိုင်တယ်ဟာလေအဲ့ဒါလိုပဲလူတွေနေ့စဉ်လောက်ရတဲ့ဟာသွားပြီးတော့စုနေတယ်မျိုးစေ့လေးတွေဖြစ်လာတယ်ကောင်းတာလို့ရင်ကောင်းတဲ့အစိတ်တွေမကောင်းတာလို့ရင်မကောင်းတဲ့မျိုးစေ့တွေချင်းကြရဲ့အပင်ပေါက်မဲ့ဟာတွေစုမိပြီးသားဖြစ်သွားတယ်လို့အဲ့တော့မြတ်စွာဘုရားကဆုံးမတယ်ဒါကကံရဲ့သဘောတရားကိုပြောလိုက်တာကောင်းတာလည်းလုပ်တယ်မကောင်းတာလည်းလုပ်တယ်အဲ့ကောင်းမကောင်းတွေဟာကိုယ်နဲ့သာသက်ဆိုင်တယ်နောက်ဘဝသွားရင်မင်းတာပါသွားလိမ့်မယ်ဒီဘဝလုပ်တာဘယ်သူပဲဖြစ်ဖြစ်ယုံသည်ဖြစ်စေမယုံသည်ဖြစ်စေဒါဒီတိုင်းပဲသွားမယ်ကမ္မနိယမသဘောရ
အဲ့တော့မြတ်စွာဘုရားကဘာဆုံးမတော့ဆိုရင်အတ္တနေစေပိယံစညာနန္နံပပေနတန်ယုစီမင်းကိုတံမိုးထားတယ်မြတ်နိုးတယ်ဆိုရင်မကောင်းတဲ့အကုသိုလ်တွေနဲ့မင်းဘယ်တော့မှမင်းရင်တဲ့နှလုံးထဲမှာမဖြစ်စေနဲ့ဒါပြောတာနော်မကောင်းတဲ့စိတ်နေသဘောထားတွေမမွေးနဲ့လောကလူတွေကအိတ်တာတို့မစ္စရိယတို့ဆိုတာလေအလွန်ပေါ်တယ်နော် jealousy ဖြစ်တယ်ကိုယ်ရဲ့သားသွားရင်မနာလို့ဖြစ်တယ်ကိုယ်ပစ္စည်းမှာနှမျောတယ်တွေ့တာတယ်ဆိုတဲ့စိတ်တွေဖြစ်တယ်လောဘဖြစ်တယ်ဒေါသဖြစ်တယ်မသိတဲ့မောဟတွေဖြစ်တယ်အဲ့ဒီပေါ်မှာလူတွေဟာကိုယ်မိတ်ဆွေပမာရှင်ထဲမှာဖြစ်တဲ့သဘာဝတရားတွေကိုပဲခြေခြေနက်နက်ကြီးလက်ခံနေတယ်လို့ပဲလောဘဖြစ်ရင်လည်းလက်ခံတာပဲဒေါသဖြစ်ရင်လည်းလက်ခံလိုက်တာပဲနော်လက်ခံတယ်လေချော့ခုံတောင်ယူသေးတယ်ငါလာမပြောနဲ့ငါစိတ်တူတတ်တယ်ဆိုဒေါသကိုချီးမွမ်းစကားတော့ပြောလိုက်သေးတယ်အကိုရင်ထဲမှာရှိတဲ့ဒေါသဟာကိုရန်သူလို့မသိဘူးလေကိုရင်ထဲမှာကိုရင်ထဲရှိနေတဲ့ဒေါသကိုသူကခုံတောင်ယူနေသေးတယ်ဒေါသလည်းရန်သူပဲလောဘလည်းရန်သူကိုယ်ပဲဆွဲချမှာလောဘဒေါသဆိုဒီကိလေသာတွေကပဲဆွဲချမှာပဲလေဒါကြောင့်ကိုမျက်နှိုးတယ်တံမိုးထားတယ်အောက်တန်းမရောက်စေခြင်းမူဆိုရင်နံပါပေနတန်ရုစီမကောင်းတဲ့လောဘဒေါသမောဟစတဲ့အကုသိုလ်အယုတ်တရားတွေနဲ့မင်းဘယ်တော့မှမင်းစိတ်ထဲမှာမတွဲမိမပေါင်းမိစေနဲ့ဘာကြောင့်လို့မြတ်စွာဘုရားရှင်းပြတယ်နာဣတံသုလဘံဟောတိဒုက္ခဒုက္ခတကာရိနာမင်းမကောင်းတာလုပ်ပြီးချမ်းသာဒုက္ခရတယ်ဆိုတာမဖြစ်နိုင်ဘူးချမ်းသာဒုက္ခဆိုတာအလွယ်တကူနဲ့မရဘူးလူတွေကလိုချင်တာချမ်းသာလေလက်ခံတာကမကောင်းတာစိတ်နေစိတ်ထားကစပြီးတော့မမြတ်ဘူးအဲ့တော့လက်ခံထားတာကယုံညံ့တဲ့စိတ်နေသဘောတရားလိုချင်တာကဒုက္ခလုံးဝဆန့်ကျင်နေတယ်မြတ်စွာဘုရားမရနိုင်ဘူးတဲ့အဲ့ဒါကိုမြတ်နိုးတယ်ဆိုလို့ရှိရင်မကောင်းတာတွေမကောင်းတဲ့စိတ်နေသဘောထားတွေမထားနဲ့ဒါဖြင့်ဘာလို့ရမှာတော့တတမကရိယကလျာဏနိစယံတံပရာဟိကံဒါကြောင့်မို့အခုဘဝလည်းအကျိုးရှိတယ်နောက်ဘဝလည်းအကျိုးရှိမယ်ဆိုတဲ့ကုသိုလ်တရားကိုကြိုးစားအထောက်ပါကောင်းတာတွေလုပ်ပါလုပ်ဖို့ကြိုးစားပါဘာဖြစ်လို့ကောင်းတာလုပ်ခိုင်းလဲပုံညာနိပရလောကသမိပဋိဋ္ဌာဟောတိပါနေကုသိုလ်ကောင်းမှုတွေဆိုတာနောက်ဘဝမှာအားထားရဖြစ်ပါတယ်ဒီဘဝတော့အားမထားရဘူးလားဆိုအားထားဒီဘဝမှာအားထားစရာတွေကများလို့မြတ်စွာဘုရားဒီဘဝအားထားရတယ်လို့မဟုတ်ဘူးနောက်ဘဝကျတော့အရေးကြီးတယ်ဘာလို့ဒီဘဝမှာအားထားစရာတွေများနေဆိုသားသမီးတွေဆိုရင်အမေရှိတယ်ဖေရှိတယ်ပစ္စည်းဥစ္စာရှိတယ်ကိုရှာထားတဲ့ပစ္စည်းတွေရှိတယ်အားထားစရာမိဘတွေဆိုလည်းအားကိုးစရာသားသမီးတွေရှိတယ်ကိုရှာထားတဲ့ပစ္စည်းတွေရှိတယ်ဒီဘဝမှာမိတ်ဆွေတွေရှိတယ်အားထားစရာတွေပြည့်တယ်တမလွန်ဘဝသွားပြီဆိုရင်ကိုသားလည်းကိုနဲ့အတူမပါဘူးကိုသမီးလည်းကိုနဲ့အတူမပါဘူးကိုရှာထားတဲ့ငွေချေးတပြားတစ်ချက်မှကိုနဲ့အတူမပါဘူးမတရာတရာနဲ့ကရိုးကလေးထည့်ပေးလိုက်တာတော့ဇာတ်တရားနှိုက်ယူမှာခုခေတ်လည်းကရိုးအခါထိုက်เสียသိပ်မရှိတော့ပါဘူးစက်ကူထည့်လဲစုပ်သွားမှာအဲ့တော့ကိုနဲ့ကိုမှအားကိုးစရာပါရှိဘာမှမရှိဘူးလက်ချီပလာသွားလက်ချီပလာပဲဘာမှမရှိဘူးကိုဝတ်ထားတဲ့ဝတ်တောင်ကောင်းရင်ချွတ်ယူလိုက်အောင်ကိုမြင်တာမယူတာတကယ်ယူတယ်တချို့ကြတချို့ကဒီခုသွင်းပြီးတော့တင်းညိုတဲ့ဟာတွေဆိုရင်မနေ့ကခုကပေါက်တယ်ခုပေါက်နေတတ်တယ်အဲ့ဘာလို့ထားတော့ဆိုချွတ်ယူထားအဝတ်လေးကောင်းရင်တော့ချွတ်ယူတာအဲ့တော့ကိုနဲ့ပါသွားနိုင်တာတခုမှမရှိဘူးအဲ့ဒါကြောင့်မို့နောင်ဘဝသွားဖို့အတွက်အားကိုးရမှာကုသိုလ်ပဲဖြစ်တယ်ပုံညာနိပရလောကသမိပရလောကသမိနောင်ဘဝနောင်လောကမှာပုံညာနိကုသိုလ်ကောင်းမှုတွေဟာပဋိဋ္ဌာဟောတိပဏိနံသရဝါတို့အတွက်အားကိုးအားထားရဖြစ်ပါတယ်လို့ဟောမြတ်စွာဘုရားကဒါဘုရားရဲ့အဆုံးအမပဲကံနဲ့ပတ်သက်တယ်မြတ်စွာဘုရားကိုအသိဉာဏ်ကိုယုံကြည်သဖြင့်ဟောဒီမြတ်စွာဘုရားရဲ့အဆုံးအမလေးကိုလည်းလက်ခံတာလေပေါ့ကုသိုလ်ကံရှိတယ်အကုသိုလ်ကံရှိတယ်အားတို့နေစဉ်နဲ့မြတ်ကုသိုလ်လည်းဖြစ်တယ်အကုသိုလ်လည်းဖြစ်နေတယ်အဲ့တော့ကိုယ်ချစ်မြတ်နိုးတယ်ဆိုရင်အကုသိုလ်တွေရှောင်ဖို့လိုတယ်ကောင်းကျိုးချမ်းသာရဖို့ဆိုရင်ကုသိုလ်တွေလုပ်ဖို့လိုတယ်ဆိုတဲ့အသိရလာတယ်
ဒါကြောင့်မို့တတ္ထတံ္ပရာတရားတရားနဲ့ပြည့်စုံမှုလူတွေယုံကြည်ချက်နဲ့ပြည့်စုံဘုရားဘာသာဝင်ဆိုရင်မြတ်စွာဘုရားရဲ့ဆုံးမမြတ်စွာဘုရားရဲ့အသိဉာဏ်ကိုယုံကြည်လက်ခံတယ်ယုံကြည်လက်ခံပြီးတော့ကံကံဤအကျိုးကိုယုံကြည်လက်ခံတယ်ကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်တယ်ဆိုရင်ကံတရားနဲ့ကံတရားဤအကျိုးလက်ခံလာအဲ့ဒါတတ္ထတံ္ပရာလို့ခေါ်တယ်ကံကံဤအကျိုးယုံကြည်သူနဲ့မယုံကြည်သူဘာကွာလဲစဉ်းစားကြည့်ကံကံဤအကျိုးကိုမယုံကြည်ဘူးဆိုတဲ့လူကဘယ်လိုမယုံတာတော့ဆိုရင်ကောင်းတာလုပ်လဲကောင်းတာမဖြစ်ပါဘူးမကောင်းတာတွေလုပ်ပြီးကြီးပွားနေတဲ့လူတွေရှိတယ်ဒါလောက်သူတွေ့လိမ့်မယ်ကောင်းတာလုပ်ပြီးတော့ဒုက္ခရောက်နေတဲ့လူတွေလည်းရှိတာပဲအဲ့တော့ကံကံဤအကျိုးဆိုတာမရှိပါဘူးလို့ညင်းပယ်တဲ့ဘဝရောက်သွားနော်ညင်းပယ်တဲ့ဘဝရောက်သွားအဲ့တော့သူလှုပ်ချင်လှုပ်တာအဲ့ဒါနှစ်ခုလက်မခံဘူးဆိုရဲသူလှုပ်ချင်ဒါပြင်သူလှုပ်ချင်တာကအကောင်လားလို့ဆိုဘယ်ဟုတ်မလဲလူတွေကအဆိုးနဲ့အကောင်မှာအဆိုးပဲပြောတာပဲလေလူရဲ့သဘာဝအကောင်တော့လုံးမှာမဟုတ်ဘူးအဆိုးပဲလုံးမှာအဲ့ဒါကြောင့်မို့လို့ကံကံရဲ့အကျိုးကိုယုံကြည်တယ်ဆိုတဲ့အခါမှာဒီယုံကြည်ချက်အခိုင်အမာရှိတဲ့ပုဂ္ဂိုလ်ကြတော့ရသော်ဗျာကဟောထားတယ်မကောင်းတာလုပ်ရင်မကောင်းကျိုးတွေခံရမယ်ကောင်းတာလုံးမှာကောင်းကျိုးခံစံစားရတယ်ဆိုတာဟောတာငါဟာမကောင်းကျိုးတွေရလာမှကြောက်ရတယ်ကောင်းကျိုးတွေရဖို့ငါကြိုးစားရမယ်အဲ့တော့ငါမကောင်းတာရှောင်မှကောင်းတာတွေလုံးမှဆိုအတွေးဝင်လာအဲ့ဒီအတွေးဝင်လာခြင်းဟာလူတော်လူကောင်းဖြစ်ခြင်းအကြောင်းတစ်ခုပဲမကောင်းတာတွေရှောင်မှုအတွက်လမ်းခင်းပေးလိုက်တာဒါကြောင့်မို့ကံကံဤအကျိုးယုံကြည်မှလူတော်လူကောင်းဖြစ်တယ်ကံကံဤအကျိုးလက်မခံဘူးဆိုရင်လူကောင်းတော်မဖြစ်နိုင်ဘူးเนาะလူကောင်းတော်မဖြစ်နိုင်ဘူးအေးဒါကြောင့်မို့တတ္ထတံ္ပရာတရားတရားနဲ့ပြည့်စုံယုံကြည်ချက်မှန်ကန်လာပြီဆိုရင်ဘာတွေနဲ့ပြည့်စုံအောင်မလို့ဆိုရင်သီလတံ္ပရာကိုချင်းသီလနဲ့ပြည့်စုံသီလဆိုတဲ့အဓိပ္ပာယ်ကဘာလဲသီလဆိုတာဟာ discipline ပဲကိုယ့်ကိုစိတ်ကန့်ချက်နဲ့နေစိတ်ကန့်ချက်လေးတွေထားတယ်အဲစိတ်ကန့်ချက်ဟာခုနကစောင့်တည်သွားတဲ့၅ပါးသီလအဓိကစိတ်ကန့်ချက်ကဘာလို့ဆိုသူများကိုတတ်ခြင်းမှရှောင်ပါမယ်သူများဥစ္စာခိုးယူခြင်းမှရှောင်ပါမယ်သူတော်ဝသားမယားပြစ်မှားခြင်းမှသူများသိက္ခာကြအောင်လှုပ်ထားခြင်းမှရှောင်ပါလိန်ဒီပြောကြပြီတစ်ဖက်သားဒီဒုက္ခရောက်သွားတဲ့လိန်ဒီပြောကြမှုမျိုးကရှောင်ပါမယ်ငွေစေဝါရှောင်ပါမယ်ဆိုဒါဟာဒီရှောင်ကျင်မှု900ကိုချင်းသိလာပဲဖြစ်တယ်ရှောင်ကျင်မှုဟာအရေးကြီးတယ်စိတ်ကန့်ချက်ထားလိုက်ပြီးတော့ဒါကိုတော့မကျူးလွန်မဖောက်ဖြစ်ဘူးလုံးကြုံအောင်ငါဆောင်ထိမ့်မယ်လို့သီလတံ္ပရာဒီကိုချင်းသီလနဲ့ပြည့်စုံသွားပြီဆိုရင်လူဟာအမှားမလုပ်တော့အဲ့ဒီမှာဒီလိုကိုချင်းသီလပြည့်စုံမှုအတွက်အရေးကြီးတဲ့စိတ်နေသဘောထားနှစ်ခုရှိတယ်အဲ့ဒါဟိရိနဲ့ဥတ္တပလို့ခေါ်တယ်ဟိရိဥတ္တပဟိရိဆိုတာမကောင်းမှုကရှက်တယ်ဥတ္တပဆိုတာမကောင်းမှုကိုကြောက်တယ်ရှက်တယ်ကြောက်တယ်ဆိုတဲ့စကားဟာမြန်မာလူသားပြန်ပြီးတော့ပြောရတာအထိပ္ပယ်နားလဲအောင်ပြောမယ်ဆိုရှက်တယ်ဆိုတဲ့အထိပ္ပယ်ဟာကိုယ်သိက္ခာကိုထိန်းတာဟောကိုယ်သိက္ခာကိုထိန်းတာကိုတန်မိုးထားတယ်ငါလူကဒါမျိုးမလုပ်ဘူးအောက်တန်းကြတဲ့အကုသိုလ်လူမျိုးငါမလုပ်ဘူးကိုသိက္ခာရှိနေတယ် human dignity ဆိုတာသိက္ခာရှိနေဟိရိဥတ္တပဆိုတာကိုယ့်ရဲ့ပတ်ဝန်းကျင်ကိုလေးစားတယ်အဲ့တော့ခုခေတ်တော့အဲ့လိုမဟုတ်တော့ဘူး I don't care ဆိုဘယ်သူမှဂရုမစိုက်ဘူးဆိုတဲ့ဂရုမစိုက်ခြင်းကိုတော့အနုပညာဆိုပြီးတော့အဲ့ဒါဟိရိဥတ္တပကွယ်ပခြင်းအကြောင်းတရားကွယ်ပအောင်လုပ်နေတဲ့သဘောတရားပဲလောကမှာဂရုမစိုက်ဘူးဆိုတာမရှိသင့်ဘူးဂရုစိုက်ရမှာဖြစ်တယ်အလုံးဂရုစိုက်ရမှာနော်ကိုယ်သိက္ခာကိုလည်းကိုဂရုစိုက်ရမယ်ပတ်ဝန်းကျင်ကိုလည်းဂရုစိုက်ရမယ်ဒီလိုဆိုလို့ဂရုစိုက်တယ်ဆိုတဲ့အဓိပ္ပာယ်ကလေးစားတယ်တန်ဖိုးထားတယ်ဒီလိုဆိုလိုတာနော်ကိုချင်းတရားကိုတန်ဖိုးမထားဘူးပတ်ဝန်းကျင်ကိုတန်ဖိုးမထားဘူးဆိုတဲ့လူတရားဟာလူတော်လူကောင်းမဖြစ်ဘူးလေ I don't care ဆိုလှုပ်ချင်တာလှုပ်တာလေအရှက်မရှိအကြောင်းမရှိဆိုတာအဲ့ဒါကောင်းတဲ့ဆိုမိတ်မဟုတ်ဘူးဆိုမိတ်မဟုတ်ဘူးအခုအမေရိကန်နိုင်ငံကဒေါ်နယ်ထရန့်ရဲ့စနီးရတောင်မှသူ့အင်ကြီးနောက်ကျောမှာ I don't care
လှုပ်ထားသေးတယ်နော်အဲ့ဒါမကောင်းတဲ့အယူဆတွေဘယ်တော့မြန်မာပြည်ရောက်လာမလဲမသိဘူးနောက်ကျောမှာ I don't care အမှန်တော့တကယ်ကလေးစားရမှာနော်ကိုလည်းလေးစားရမယ်ကိုမိဘဆွေမျိုးကိုပတ်ဝန်းကျင်ကိုလည်းလေးစားလေးထားဘယ်သူမှမလေးစားဘူးဆိုရင်လူမိုက်ပဲလေဘယ်သူမှအရေးမထားဘူးဆိုရင်လူမိုက်ဖြစ်မှာပေါ့အဲ့တော့ဒါတွေကကိစ္စရမယ်အချက်တွေပဲကိုချင်းသီလဆိုတာဟိရိဝတ္တပရှိမှပြည့်စုံတာဖြစ်တယ်ပေါ့ဘယ်သူတွေမလေးစားခြင်းနဲ့ငါတို့တော့ကိုတမိုးထားမယ်ကိုရဲ့ပတ်ဝန်းကျင်ကိုတမိုးထားမယ်ကိုချင်းသီလနဲ့ပြည့်စုံအောင်နေမယ်ဆိုတာမှဘုရားအဆုံးအမနဲ့မှန်ကန်တယ်လို့တို့မှတ်ဟောနောက်တစ်ခုကတော့ဘာလို့ရမလဲစာခတမ္မရာကိုချင်းသီလနဲ့ပြည့်စုံပြီးတဲ့နောက်မှာသူကဆွတ်လွတ်မှုရှိရဒုဆိုတာလောကမှာကိုတယောက်တည်းဖြစ်လာတာမဟုတ်ကို့မှာအတိုင်းဝိုင်းနေရှိတယ်တိုင်းဝိုင်းရှိတာကိုတယောက်တည်းသုံးမယ်ဆိုတဲ့ selfish ကိုချင်းစာတရားကဲမဲ့ပြီးကိုချိုးကိုရှာတတ်တဲ့ဘဝမျိုးဟာတန်ဖိုးမရှိတဲ့ဘဝတကယ်တိရစ္ဆာန်နေဆို selfish ပဲလေကိုယ့်တက်တာကိုစဉ်းစားမယ်ပတ်ဝန်းကျင်တွေမစဉ်းစားဘူးအဲ့တော့စာကဆိုတာကိုယ့်အတွက်တင်ကိုစဉ်းစားတာမဟုတ်ဘူးအလုံးအတွက်မိသားစုဘဝမှာနေမယ်ဆိုလို့ရှိရင်အိမ်မှာ9ယောက်ရှိတယ်9ယောက်လုံးအတွက်စဉ်းစားတယ်ငါတယောက်တည်းစားမယ်ဘယ်တော့မှမလုပ်နော်မစ္စရိယအားကောင်းလာတဲ့အခါကျမိသားစုထဲမှာတော့ဒါငါအတွက်မထိနဲ့ဆိုပြီးတော့ကတ်သက်ချုပ်ချယ်မှုတွေဖြစ်လာတတ်တယ်နော်ဒါငါဟာဆိုပြီးတော့အဲ့ဒါမစ္စရိယလို့ခေါ်တယ်မစ္စရိယရဲ့နောက်ဘက်မှာဒေါသပါတယ်စဉ်းစားကြည့်လေတိရစ္ဆာန်ရုံတွေကကြားကြီးတွေခြင်တွေကြီးတွေဒီအစာကျွေးတဲ့ချိန်သွားကြည့်လို့အစာကျွေးတဲ့လူကအသားတုံးကိုပြစ်ထည့်လိုက်လို့ရှိရင်ပါးစပ်ထဲမှာကိုက်ပြီးတော့ရှောက်မှန်ဖီးနေတာအဲ့ဒါဘာလို့တောင်ဒေါသဖြစ်တာကိုယ်ပါးစပ်ထဲရောက်တဲ့အစာကိုကိုယ့်အကိုအေးဆေးဆေးစားပါလားမဟုတ်ဘူးသူက protect လုပ်တာငါဟာလာမထိနဲ့မစ္စရိယဆုတ်ကိုက်မှုရဲ့သဘောတရားလူတွေမှာလည်းအဲ့တိုင်ပဲမစ္စရိယနောက်ကဒေါသလိုက်တာဒါမှမဟုတ်မစ္စရိယဆိုတဲ့စေတသိက်ကအဘိဓမ္မာသင်တဲ့ပုဂ္ဂိုလ်တွေသိတယ်ဒေါသမှုစိတ်နဲ့ရှင်ပြီးတော့ဖြစ်တယ်ဒေါသစိတ်နဲ့ရှင်တာလောဘနဲ့မရှင်ဘူးအဲ့ဒါကြောင့်မို့ဒီမစ္စရိယတရားကိုတိုက်ရိုက်ဖယ်ရှားနိုင်တာကတော့ခုနစာခလို့ခေါ်တဲ့ရဲရောနော်အလုံးအတွက်ဆိုပြီးတော့စိတ်ကိုထားနိုင်ရမယ်ရဲရောရမယ် generosity ဆိုရရောမှုရှိရမယ်ဒါနကောင်းမှုပြုတယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာရရောမှုရှိတယ်ဒါနလှူမှရရောမှုရှိတာမဟုတ်ဘူးကိုယ်ပစ္စည်းသူများကိုပေးနိုင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်စာထဲမှာဘယ်လိုထိအောင်ဆိုတော့ဆိုပယတ္တပါဏိဘယ်သူကတောင်းပယတ္တပါဏိဆိုပယတ္တဆိုတာစင်ကြယ်သောပါဏိလက်ရှိတယ်ဆိုတာလက်ဟာညစ်ပေနေရင်တခုပေးဖို့မဖြစ်ဘူးဒါမို့လက်လေးဟာစင်ကြယ်နေတယ်စင်ကြယ်နေတဲ့အတိပ္ပယ်ကရော့အင်းလို့ပေးဖို့ရသူ့မှာဝန်မလေးဘူးကိုယ်ပစ္စည်းသူများပေးဖို့ဝန်မလေးဘူးဆိုတဲ့အတိပ္ပယ်ပြောတာရက်ဆက်တဲ့လူကိုတော့လောဟိတပါဏိသွေးစွန်းသောလက်ရှိသူလို့စာထဲမှာအဲ့လိုသုံးဒါကပယတ္တပါဏိဆေးကြောပြီးသောလက်ရှိသူဆိုတာအလှတန်းရရောသူကိုပြောတာနော်အဲ့လိုဖြစ်ရမယ်လူဘဝရောက်လာလို့ရှိရင်ကိုတယောက်တည်းသုံးမယ်ဆိုစိတ်မျိုးမထားပဲနဲ့ရရောတယ်ပေးကမ်းတယ်လှူဒန်းတယ်ဆိုစိတ်ဓာတ်ရှိရမယ်တဲ့ဒါတတ္တိယပြည့်စုံရမယ်အချက်စတုထပြည့်စုံရမယ်အချက်ကတော့ဘာလို့ဆိုရင်ပညာတမ္ပရာဒါတော့အရေးကြီးဆုံးပဲပညာဆိုတာစဉ်းစားဆင်ခြင်တတ်တဲ့သဘာဝတရားတစ်ခုပဲဘာတွေစဉ်းစားဆင်ခြင်ရမှာတော့လို့ဆိုရင်ချီလှုပ်တဲ့နာနဲ့မလှုပ်တဲ့နာဒီနှစ်ခုစဉ်းစားဆင်ခြင်လူဘဝရလာပြီဆိုတဲ့အခါမှာဒီလှုပ်ဟာလှုပ်တဲ့နဲ့လှုပ်လားမလှုပ်တဲ့နဲ့လှုပ်လားဒါနှစ်ခုသိဖို့အသိအရေးကြီးတယ်နော်အဲ့ဒါသိဖို့အလွန်အရေးကြီးတယ်မလှုပ်တဲ့နဲ့အလှုပ်လှုပ်တဲ့နဲ့အလှုပ်မလှုပ်တဲ့နဲ့အလှုပ်ကိုလှုပ်တဲ့နဲ့လို့သွားထင်ရင်လှုပ်တဲ့နာကြတော့မလှုပ်တဲ့မူလို့ထင်တယ်ထင်ရုံနဲ့မဟုတ်ဘူးမလှုပ်တဲ့နာကိုလှုပ်တယ်လှုပ်တဲ့နာကြတော့မလှုပ်ဘူးဆိုရင်ယတာသဒုက္ခသဒန္တတိ
ကုံတရင်လဲညှိုးကြသွားတယ်ချမ်းသာဒုက္ခလည်းရောပါသွားတယ်ဒီလိုပဲပြောတင်တာပြောသွားရင်ဝိုင်းဟာခံမှာပေါ့နော်မလုပ်တင်တာလုပ်ရင်လည်းအပြောခံမှာပဲလုပ်တင်တာမလုပ်ဘဲနေလို့ရှိရင်လည်းအပြောခံရတာအပြောခံရတာတဲ့တကယ်ကလှုပ်တင်တာမလှုပ်တင်တာကိုမသိခြင်းဟာဘဝမှာပျက်စီးဆုံးရှုံးခြင်းအကြောင်းတစ်ခုဖြစ်တယ်။ဒါကြောင့်မို့ပညာတမ္ပရာပညာနဲ့ပြည့်စုံအောင်လုပ်ရမယ်။အဲ့ဒီပညာဟာလှုပ်တင်တာနဲ့မလှုပ်တင်တာကိုသိတဲ့ပညာမျိုးပဲဖြစ်တယ်။ဒုဘဝမှာအရေးကြီးဆုံးပဲ။အလုံးပေါင်းလိုက်တဲ့အခါတတ္တတမ္ပရာသီလတမ္ပရာစာဂတမ္ပရာပညာတမ္ပရာသရတရားနဲ့ပြည့်စုံခြင်းသီလနဲ့ပြည့်စုံခြင်းစာကနဲ့ပြည့်စုံခြင်းအသိပညာနဲ့ပြည့်စုံခြင်းဆိုတဲ့ဒီပြည့်စုံမှု၄ရပ်ဟာခုနပြောတဲ့ပြည့်စုံတဲ့လူဘဝကိုရရှိစေနိုင်တဲ့အကြောင်းတရား၄မျိုးပဲဖြစ်တယ်။မြတ်စွာဘုရားအကြောင်းနဲ့အကျိုးဒီလိုဟောတာနော်။ဟိတနဲ့ဒုက္ခလို့ပြောအောင်။ဟိတဆိုတာအကြောင်းတရားဒုက္ခဆိုတာအကျိုးတရား။ဟိတလုံးမှဒုက္ခဆိုတာရတယ်။ဒုက္ခကိုတိုက်ရိုက်မရနိုင်ဘူး။အချိန်ကြီးကောင်းအောင်ဖန်တီးမှုပဲအဓိကကြတယ်ပေါ့အဲ့တော့လူဘဝမှာပြည့်စုံမှုအတွက်သီလတတ္တသီလသုဒ္ဓဆာကတတ္တသီလဆာကပညာဆိုတဲ့ဒီကောင်းမြတ်တဲ့အတွင်းအချိန်ကြီးကောင်း၄မျိုးနဲ့ပြည့်စုံပြီဆိုရင်လူဘဝမှာရခဲ့ပါတယ်ဆိုတဲ့စိစေဥစ္စာကြွယ်ဝချမ်းသာမှုဂုဏ်သတင်းကြီးမားမှုအသက်ရှည်ပြီးတော့ဘဝမှာချမ်းသာသာနေရမှုသိတဲ့အခါမှာကောင်းအသူဒီဘုံရောက်ဖို့ဆိုတဲ့ဒီအခြေအနေ၄ရပ်ကိုဖြစ်ပေါ်စေနိုင်တာဖြစ်တယ်။တော့ပြည့်စုံသောလူဘဝကိုဒီလိုဖြစ်စေနိုင်တယ်။ဟုတ်ပြီဒီ၄ခုနဲ့ပြည့်စုံသောလူဘဝဖြစ်လာပြီ။ကိုရှာဖွေထားတဲ့ပစ္စည်းဥစ္စာတွေဘာလုပ်မလဲ။ဘယ်လိုအသုံးချမလဲ။မြတ်စွာဘုရားပစ္စည်းဥစ္စာဆိုတာစုဆောင်းထားဖို့ကြီးမဟုတ်ဘူးအသုံးချဖို့ဖြစ်တယ်ပေါ့အဲ့ဒါကိုစနစ်တကျတန်ဖိုးရှိရှိဘယ်လိုအသုံးချမလဲအသုံးချပုံအသုံးချနည်းကိုလည်းမြတ်စွာဘုရား၄နည်းဟောထားတာရှိတယ်ဒီသုတ်တံမှာပဲတခါတယ်ဟုတ်ပြီရှာလို့ဖွေလို့တရားသဖြင့်ပစ္စည်းဥစ္စာတွေရရှိတာရှာကြတဲ့ကမတရားတဲ့နည်းနဲ့တော့မရှာနဲ့တရားတဲ့နည်းနဲ့ရှိတရားတဲ့နည်းဆိုတာဒုစရိုက်လုပ်ငန်းမပါဘဲနဲ့ကိုချင်းတရားမပြတ်ရှာတဲ့ပစ္စည်းကိုဆိုလိုတယ်နော်ဓမ္မိကေဟိဓမ္မလတ္တိဟိကိုချင်းသိက္ခာအဲ့တစ်လို့ဆိုရယ်ကိုချင်းတရားမပြတ်စေရမပြတ်တဲ့နီးနဲ့ရလာတဲ့ပစ္စည်းဥစ္စာတွေကိုလူဘဝမှာရထားတဲ့ပစ္စည်းဥစ္စာတွေကိုအသုံးချပါဘယ်လိုနီးနဲ့အသုံးချမလဲဆိုလှုပ်တင်လှုပ်ထိုက်တဲ့အချက်၄မျိုးပြည့်စုံသောလူဘဝမှာလောက်ကင်ဆောင်ရရမယ့်အချက်၄မျိုးပစ္စည်းဥစ္စာကိုအသုံးချရမယ့်နည်း၄ရပ်ကိုမြတ်စွာဘုရားဟောထားတယ်နံပါတ်၁ကဘာတော့ပစ္စည်းဥစ္စာရထားလို့ရှိရင်တဲ့ပြည့်ပြည့်စုံစုံရှားထားပြီးနံပါတ်၁ကိုချမ်းသာအောင်နေမိဘတွေကိုချမ်းသာအောင်ထားတဲ့ကိုမိသားစုကိုချမ်းသာအောင်ထားမိတ်ဆွေသင်္ကားတွေကိုတတ်နိုင်သမျှထောက်ပံ့ဒီ၄ချက်ဒါကပထမအစုတယ်ဒီလိုအသုံးချလိုက်တဲ့ပစ္စည်းဟာတန်မိုးရှိရှိအသုံးချကုံတော့ကုံမှာပဲကိုယ်အသုံးပြုတာဒါမှန်ကန်တဲ့နိလန့်နဲ့အသုံးပြုတယ်လို့ခေါ်တယ်နံပါတ်1ကိုချမ်းသာအောင်နေမယ်မိဘတွေကိုချမ်းသာအောင်ထားမယ်မိမိရဲ့မိသားစုတွေကိုချမ်းသာအောင်ထားမယ်မိတ်ဆွေသင်္ကားတွေကိုကုညီထောက်ပံ့မယ်ဒါဟာနံပါတ်1အသုံးချတဲ့တစ်ခုပဲနံပါတ်2ကျတော့ဘာဖြစ်လဲရှားထားတဲ့ပစ္စည်းဥစ္စာတွေနဲ့ကိုယ့်ဘဝကိုအကာအကွယ်လုပ်မယ်နော်အခက်အခဲတွေကြုံတဲ့အခါမှာကာကွယ်ရမယ်ပစ္စည်းဥစ္စာဆိုတာဟာအခက်ခဲ၅မျိုးနဲ့ကြုံတတ်တယ်အဲ့ဒါကိုယန္တမျိုး၅ပါးလို့ခေါ်တာပဲနော်ခက်ခဲ၅ရက်နဲ့ကြုံတတ်တယ်ရှမ်းကုန်မှာဆိုရင်မင်္ဂလာဈေးကြီးဘယ်နှခါရှိဘူးလဲမိလောင်တာနော်အခက်ခဲတွေနဲ့ကြုံတတ်တယ်အဲ့တော့ကြည့်လေရှည်ဖြတ်လို့လဲပစ္စည်းဥစ္စာပြတ်သွားနိုင်တယ်မိလောင်လို့လဲပြတ်သွားနိုင်တယ်ဒီမေဆိုးရာဇာတွေသိမ့်လို့လဲပါသွားနိုင်တယ်တခိုးရမြလူယူသွားလို့လဲပါနိုင်တယ်
ဘယ်သူမှမလူဘူးဆိုရင်ကိုမွေးထားတဲ့သားဆိုးသမီးဆိုးအမွေကမလိမ်မိုးမလိမ်မာအမွေကသားသမီးတွေဖြုံးလို့လည်းကုန်သွားမယ်အဲ့ချလို့ရှိရင်ကို့မှာအခက်ခဲတစုံတရာဥမာမဲ့မီးလောင်မယ်ရေမျောတဲ့ထဲပါသွားမယ်ဆိုရင်ကို့မှာအကြက်ရိုက်သွားတယ်ရှင်ပြပစ္စည်းတွေကုန်ဒုက္ခတွေရောက်အဲ့ဒါမှာကို့မှာပစ္စည်းကိုဒီအချိန်ကြလို့ရှိရင်ဒါနဲ့ကာကွယ်ရမယ်လို့ဆိုလို့ပစ္စည်းနဲ့ပဲကာကွယ်ရမယ်လို့ပြောတယ်ကို့မှာစုဆောင်းရှာဖွေထားတဲ့ပစ္စည်းကိုသုံးချပြီးအေးမီးလောင်သွားရင်လည်းပြန်ထုထောင်နိုင်တယ်ရေထဲပါသွားရင်လည်းပြန်ထုထောင်နိုင်မင်းတို့ရစားတွေတိမ့်သွားရင်လည်းပဲပြန်ထုထောင်နိုင်အောင်ကိုယ့်ကိုပြန်ပြီးတော့ထုထောင်ရစီဘဥစ္စာပြန်ပြီးထုထောင်နိုင်တဲ့အတိုင်းအတာတစ်ခုအရာရှိနေရမယ်ဆိုလိုတာကဘေးရန်အန္တရာယ်ကြုံလို့ပစ္စည်းဥစ္စာတွေကုန်သွားပြီဆိုရင်အဲ့ဓာတွေအတွက်အန္တရာယ်လွတ်အောင်ပစ္စည်းနဲ့အသုံးချပြီးတော့ရှောင်လွှဲနိုင်ရမယ်လို့သူတို့ပြောတာနော်ရှောင်လွှဲနိုင်ရမယ်နှမျောပြီးမသုံးမဲနေလို့ရှိရင်ဒါတွေကအကုန်သွားပြန်ရောဒါကဒုတိယစနစ်တရားအသုံးပြုတာတတိယကြတော့ဘာလို့ဆိုရင်လောကလူတွေမှာဝတ္တရားဆောင်ရွက်ဖို့ဆိုတာရှိတယ်ကိုရထားတဲ့ပစ္စည်းဥစ္စာကိုကိုယ်သာသုံးဖို့မဟုတ်ဘူးဝတ္တရားဆောင်ရွက်ရမယ့်ဟာတွေရှိတယ်လူတယောက်ရှာထားတဲ့ပစ္စည်းတွေကနံပါတ်1ကဆွေတွေမျိုးတွေကိုကိုယ့်ဆွေမျိုးတွေကဒီဆင်းရဲနွမ်းပါမှုအကူကြီးလုံးနေလို့ရှိရင်ကူညီရမယ်ဒါကိုညာတိပလိလို့ခေါ်တယ်နော်ပလိဆိုတာသူတို့ပေးကမ်းတာညာတိပလိကိုယ့်ပစ္စည်းကိုသုံးချပြီးဆွေတွေမျိုးတွေကိုကူညီတယ်နောက်တစ်ခုကလူတွေမှာဧည့်သည်တောင်းတယ်ဆိုတာရှိတယ်လေကိုယ်ကလည်းသူများဧည့်သည်လှုပ်ဖူးကောင်းလှုပ်ဖူးလိမ့်မယ်ကိုယ်လည်းဧည့်သည်တို့ဘာလို့ရှိတယ်အဲ့ဒါလို့ဧည့်သည်တွေလာလို့ရှိရင်ထိုက်တဲ့အတိုင်းအတာတစ်ခုနဲ့အဝတ်ကြေပြုံဆိုတာလုပ်ရမယ် hospitality ဆိုတဲ့ဟာဗမာတွေကတော့အဝတ်ကြေတဲ့နေရာမှာတော့ထိတ်တန်းမှရှိပါတယ်အဝတ်ကြေကြတယ်အဲ့ဒီလိုအဝတ်ကိုလည်းပြုရမယ်ဒါလည်းကိုပစ္စည်းကုံသွားလဲမှန်ကန်တဲ့နိလန်းနဲ့အသုံးချတယ်လို့ခေါ်တယ်အသုံးချတဲ့ကိစ္စလို့ဆိုလို့တယ်ပေါ့နော်နောက်တစ်ခုကဘာလို့ဆိုရင်ကိုမိဘဆွေမျိုးသားချင်းတွေကိုဆွေမျိုးတွေထဲမှာတမလွန်ဘဝပြောင်းသွားတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒီတမလွန်ဘဝပြောင်းသွားလို့ဘဝတစ်ပါးရောက်သွားတဲ့ဆွေတွေမျိုးတွေအတွက်လည်းမေ့မထားရဘူးတဲ့အခါလျော်စွာကုသိုလ်ကောင်းမှုလုပ်ပြီးသူတို့ကိုမြတ်တမ်းပေးဝေပေးရမယ်အဲ့ဒါကိုပုပ္ပပေတပလိလို့ခေါ်တယ်ဒါလည်းလှုပ်တဲ့လှုပ်ထိုက်တဲ့ဟာတစ်ခုလို့သူဆိုတယ်နော်နောက်တစ်ခုကတော့ဘယ်တိုင်းပြည်ပဲဖြစ်ဖြစ်အခွန်ပနာဆိုပေးရတယ်အခွန်ပေးရခွန်ကောက်တယ်ဆိုတာရှိတယ်အဲ့ဒီအခွန်ပေးရတာကိုရာဇပလိလို့ခေါ်တယ်နော်ရာဇပလိအခွန်မရှောင်တိန်ရဘူးအခွန်ကိုပေးသင့်ပေးလိုက်တာပေးရမယ်ဒီအခွန်ပေးတဲ့စနစ်ဟာလူထုတွေကကိုယ့်ဘက်ကိုထိထွန်းလာခဲ့တဲ့ကိစ္စတစ်ခုပဲအဲ့တော့အခွန်ပေးရမယ်အခွန်ပေးတာဟာလည်းပဲကိုယ့်ပစ္စည်းကိုပေးတာပဲမဲ့တော့ဒါစနစ်တကျပေးတဲ့အသုံးပြုတဲ့နာကိုအသုံးပြုတယ်လို့ပဲတွေ့ပါတယ်မြတ်စွာဘုရားနောက်တစ်ခုကတော့ဒေဝတာပလိလို့ခေါ်တယ်မျိုးရိုးကနေပြီးတော့ပူဇော်လာတဲ့နတ်တွေကိုမေ့မထားပဲနဲ့သူတို့ကိုဒေဝတာပလိလို့ခေါ်တယ်ပူဇော်မှုကိုပေးတယ်မြတ်စွာဘုရားနတ်ကိုမပူဇော်ရဘူးလို့မဟောဘူးနတ်ကိုကိုးဝဲတာနဲ့ပူဇော်တာနဲ့တခြားစီရောထွေးပြီးတော့မပြောချနဲ့ပေါ့နော်ရောထွေးနေကိုးဝဲတယ်ဆိုတာနတ်ခိုင်းတာအကုန်လုံးမယ်ကျန်တာနတ်ကအကုသိုလ်လုပ်ဆိုလဲလုပ်မယ်နတ်ရဲ့ကိုးဝဲတာစာဒေဝတံတရဏံခိစ္ဆာမိမှာနတ်ကိုးဝဲတာဖြစ်တာနတ်တွေကိုပလိနစာပေးတာတို့ဒီအုံဆွဲတာတို့ငပြောပွဲလှုပ်တာတို့သူတို့ကိုပူဇော်တာဆိုတာကိုယ်အိမ်လာတဲ့လူတောင်ကြွေးရမွေးရသေးတာပဲလေကျွေးမွေးတာအဲ့တော့သူတို့ကိုမိတ်ဆွေမပြတ်ဆက်ဆံတဲ့သဘောပဲအကောင်းဆုံးဒေဝတာပလိကတော့ကုသိုလ်ကောင်းမှုလုပ်ပြီးသူတို့အမြတ်တမ်းပေးဝေတာတော့အကောင်းဆုံးပဲသူတို့ရမှာပေါ့ငပြောသည်ဆွဲအုံးသည်ဆွဲလို့လေသူတို့စားမှာမဟုတ်တာရှိဘူးနော်အဲ့တော့အကောင်းဆုံးကတော့
အရက်တွေပါတွေဆက်တဲ့နတ်တော့မကိုးကွယ်ခြင်းမစွဲနဲ့ပေါ့အရက်တွေပါတွေကြတော့ကြက်တွေပါတွေတတ်ပြီးလှုပ်တာတော့မလှုပ်နဲ့ပေါ့အကုသိုလ်ဖြစ်မဲ့လှုပ်ဆိုမလှုပ်အောင်ဒါဘယ်နတ်ကပါကြိုက်ကြိုက်မကြိုက်ကြိုက်အဲ့တော့ကိုကမိဘရိုးရာပူဇော်နေကြဟာအပြစ်ကင်းတဲ့ဟာဆိုလို့ရှိရင်မိတ်မပြတ်ဆွေမပြတ်လှုပ်တာမြတ်စွာဘုရားကိုယ်တိုင်ကဒီသုတ်တံမှာဟောထားဒေဝတာပလိရှိရတယ်တော့တပည့်တော်တို့အုံးလည်းမဆွဲဘူးငပြောလည်းမဆွဲဘူးဆိုရင်လှုပ်တင်လှုပ်ထိုက်တာဘာလို့ဆိုကိုယ့်အိမ်မှာနေတဲ့ကိုဘာလို့ရမလဲဆိုလို့ရှိရင်ဖရာပူဇော်ပြီးတော့အမြတ်တမ်းပေးဝေမယ်မေတ္တာပို့မယ်ဒါကတော့အကောင်းဆုံးပဲဒါလည်းပြစ်ထားတာမဟုတ်မမြင်အပ်တဲ့အရာတွေကများစွာရှိတယ်လေများစွာရှိတော့သူတို့နဲ့တော့ရံမဖြစ်နဲ့ပေါ့ရံသွားဖြစ်ရင်ကတော့တိရစ္ဆာန်နဲ့ရံဖြစ်တောင်ကိုဒုက္ခပေးမှာပဲအိန္ဒဏီချင်းနဲ့ရံဖြစ်လဲကိုဒုက္ခပေးမှာပဲအဲ့တော့ဘယ်သူနဲ့မှရံမဖြစ်တယ်မိတ်ဆွေဖြစ်အောင်နေရမယ်လို့ဆိုလို့အဲ့ဒါထေဝတာပလိလို့ပြောတာဟိုနတ်ပွဲတွေသွားပြီးဟိုဘုံနဲ့တိကတာမျိုးပြောတာမဟုတ်ဘူးနော်ပြောတာမဟုတ်ဘူးကိုယ်အိမ်မှာငကောပူဇော်နေကြဆိုပူဇော်အမျှဝေနေကြဆိုဝေအဲ့ဒါလို့လှုပ်တဲ့လှုပ်ထိုက်တာကိုလှုပ်လို့ဆိုလို့ဒါမှမြတ်စွာဘုရားကိုယ်တိုင်ကယတမိပရိသေကပိတိဝါတံပဏိတဇာတိယောနေရာအသစ်ကိုနေတော့မယ်ဆိုလို့ရှိရင်တဲ့သီလဝန္တိထဘောဇိတဝတင်ညတိဗြဟ္မစာတွေကိုချင်းသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေကိုပြင်ပြီးတော့ဒါနကောင်းမှုလုပ်ပါတဲ့လုပ်ပြီးယာတထဒေဝတာအာတုံတာတန်တက်ခိနမာတိတိအဲ့ဒီအိမ်သစ်နေရာသစ်မှာနတ်တွေဆိုတာရှိနေတတ်တယ်တဲ့သူတို့ကိုမျှဝေလိုက်ပါတဲ့အမျှဝေရင်အကျိုးကဘာတော့ဆိုမာပုစိတာနံပုစယန္တိမာနိတာနံမာနိတာမာနိယန္တိနာကိုသူတို့ကိုပူဇော်ရင်သူတို့ကလည်းကိုပြန်ပူဇော်တယ်ဒေဝတာနုကံပိတောပောသောတရာဘတ္တရာနိပတ္တိနတ်တွေကကိုယ့်ပေါ်မှာလိုလားလားဆောင်းလျှောက်ပြီးဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာကောင်းတာတွေနဲ့ကြီးပဲကြုံရတယ်လို့ဒီလိုဟောတာဗျာနော်ဒီလိုဟောတာအဲကြောင့်ဘယ်ကိစ္စပဲဖြစ်ဖြစ်အစွမ်းမရောက်စေရဘူးအမှန်သိဖို့လိုအပ်တယ်ပေါ့အမှန်သိဖို့လိုအပ်တယ်ကိုးကွယ်တာနဲ့ပူဇော်တာနဲ့တခြားစီပဲကိုယ်အိမ်လာတဲ့လူကိုကော်ဖီလေးတိုက်ဒါကိုးကွယ်တာမှမဟုတ်တာကျွေးတာလေအဲ့တော့ကိုးကွယ်တာမဟုတ်ကိုးကွယ်တာဒါမျိုးပြောတာမဟုတ်ဘူးဆရာတင်ပြီးတော့သူခိုင်းတာတွေအကုန်လုံးထားအဲ့ဒါမှကိုးကွယ်တာအဲ့ဒါကြတော့ကိုးကွယ်တယ်လို့ခေါ်တယ်အဲ့တော့မြတ်စွာဘုရားကပလိ5မျိုးကိုပစ္စည်းကိုအသုံးချပြီးတော့ဆောင်ရွက်ပါတဲ့နောက်နံပါတ်4ကျတော့ဘာလို့ဆိုရင်ကုသိုလ်ကောင်းမှုလုပ်ပါနံပါတ်4အဲ့တော့ချုပ်လိုက်မယ်ဆိုလို့ရှိရင်နံပါတ်1ကကိုယ်တိုင်ကိုမိသားစုကိုမိဘပတ်ဝန်းကျင်ချမ်းသာအောင်နေဖို့နံပါတ်1နံပါတ်2ကအန္တရာယ်ရှိရင်ဒီပစ္စည်းနဲ့အကာအကွယ်လုပ်ဖို့ဘလောက်ကုန်ကိုအန္တရာယ်လုပ်ဖို့အတွက်ကြိုးစားနံပါတ်3ကပေးသင့်ပေးလိုက်တဲ့ဒီပလိတွေပူဇော်ပွဲတွေအခွန်ဆက်တာအစအခွန်ပေးတာအစပြီးဒါတွေကိုလှုပ်ထိုက်တာလှုပ်နံပါတ်4ကျတော့ဒါနကောင်းမှုလုပ်လို့အဲ့ဒါလို့ပစ္စည်းဥစ္စာကိုဒီ4မျိုးနီလန်း4တွေဖြင့်အသုံးချလိုက်လို့ရှိရင်ဒီပစ္စည်းကကုန်မှာပဲအဲ့ဒီကုန်သွားခြင်းဟာတဲ့တကယ်ကိုသင်္လျော်လျောက်ပတ်ကောင်းမြတ်တဲ့နည်းနဲ့ကုန်သွားခြင်းမှုဖြစ်လို့အင်မတန်မှကျေနပ်စရာကောင်းတယ်ပြည့်စုံတဲ့လူဘဝဟာဒါရရှိသွားပြီလို့ဆိုလို့တယ်ကိုရှာထားတဲ့ပစ္စည်းကိုလည်းစနစ်တကျအသုံးပြုလိုက်တယ်နော်စနစ်တကျအသုံးပြုတယ်ကိုလိုချင်တဲ့ဟာတွေလည်းရတယ်အကြောင်းတရားတွေနဲ့ပြည့်စုံတယ်ဒါကြောင့်မို့ပြည့်စုံတဲ့ဘဝကိုရလို့မြတ်စွာဘုရားကအဲ့ဒါကိုယတ္ထံဘောကံပုံစေယပဏိတောကရမဝတ္တအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တယောက်ကိုယ်အိမ်မှာကိုနေတယ်လို့ဆိုတဲ့အခါမှာသူမျောလင်းချက်တွေဟာပြည့်ပြည့်ဝဖြစ်လာသောမေအထောအနုပ္ပတောကတံအနနုတ္တပိယကိုအမှားလုပ်တာတခုမှမရှိဘူးလှုပ်တဲ့လှုပ်ထိုက်တာတွေအကုန်လှုပ်ပြီးပြီရှင်းတတ်เสียလှုပ်တဲ့လှုပ်ထိုက်တာတွေလှုပ်တယ်အဲ့ဒါတွေလှုပ်လို့ရှင်းတတ်เสียဖြစ်ပြီဧတံအနုတ္တရမစ္ဆောအရိယဓမ္မေထိတောနရောကိုဘဝကိုပြန်ကြည့်လိုက်လို့ရှင်းတတ်အားရเสียအနေထားမျိုးရှိပြီ
ငါးပါးသီလဆိုရယ်မြင့်မြတ်တဲ့ကိုချင်းတရားပေါ်မှာတည်နေတဲ့ဒီလူသားတရားဟာဣဒေဝနံပတန်တန္တိပစ္စတကေပမောရတိတဲ့ဒီဘဝမှာလဲလူတော်လူကောင်းတရားအဖြစ်အများရဲ့ချီးကျူးမှုကိုခံရပြီးတမလွန်ဘဝရောက်တော့လေနတ်ပြည်မှာချမ်းသာသာနဲ့ချမ်းသာဒုက္ခကိုခံစားရမှာဖြစ်တယ်လို့ဒီလိုအကျိုးတရားကိုမြတ်စွာဘုရားတိုက်ရိုက်ဟောပြောထားတာဖြစ်ပါတယ်။ဒါကြောင့်ဘုရားအလိုချပြည့်စုံသောလူဘဝနေနိုင်ဖို့အတွက်တို့တွေအခုဟောပြောထားခဲ့တဲ့အတိုင်းနော်ကိုယ့်ရဲ့လိုအပ်ချက်စီးပွားဥစ္စာတိုးတက်ဖို့ဂုဏ်သတင်းကြီးမှုအသက်ရှည်မှုတည်တဲ့အခါကောင်းအပ်သူဒီဘုံရောက်မှုဆိုတဲ့ဒီလိုချင်စရာကောင်းတဲ့ရှာခဲ့တဲ့လူပြည့်စုံတဲ့လူဘဝကိုရဖို့တရားနဲ့ပြည့်စုံရမယ်သီလနဲ့ပြည့်စုံရမယ်စာကနဲ့ပြည့်စုံရမယ်ပညာနဲ့ပြည့်စုံရမယ်အဲ့လိုနဲ့ပြည့်ပြည့်စုံစုံရှာထားတဲ့စီးပွားဥစ္စာတွေကိုအခုပြောတဲ့နီလန်လွဲတဲ့နဲ့အသုံးချမယ်ကိုမိသားစုချမ်းသာအောင်နေမယ်ဘေးရန်အန္တရာယ်ကိုပစ္စည်းဥစ္စာနဲ့ကာကွယ်မယ်ပေးတဲ့ပေးလိုက်တာကျွေးတဲ့ကျွေးလိုက်တဲ့ပုဂ္ဂိုလ်တွေကိုပေးမယ်ကျွေးမယ်အလှူဒန်းပြုမယ်ဆိုဒီ၄ချက်ပြည့်စုံအလုံးပေါင်းလိုက်တော့12ချက်ပေါ့နော်ဤအချက်12ချက်နဲ့ပြည့်စုံတဲ့ဘဝပြည့်စုံသောလူဘဝဖြစ်တယ်ဆိုတာကိုမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့သုတ္တန်အတိုင်းမှတ်သားနာယူချပြီးကိုယ့်ဘဝကိုရှင်းနှံ့လောက်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိကျမ်းမာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေသက်ရှိကျမ်းမာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေဘုံလန္တဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရတိသဗ္ဗေတံဘဝယန္တုဒုက္ခနကမေတ္တာပုံနေတုသင်္ကမစုပေါင်းပုအမေတ္တာတဟုရောင်မြူပါဝင်းငွေလာမင်းနှင့်ရောင်ချင်းရှဲယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံကျွေးမဲ့ဥတ္တုံလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်မြတ်ဖြူစင်အေးကြည်လင်းသည့်ရေစဉ်ပြည့်တင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကစားစင်ထာဝရအေးမြတ်จิตာတာယာပွင့်လန်းချမ်းသာဒုက္ခတည်းဟုသောကုဗုဒ္ဓရာကြာပန်တို့သည်ဖုံးလန္တဝန္တာရွှေမြူဝမုံလူလျက်ကြည်နုပွဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍ဒုက္ခနကလေးအောင်လေးတဲ့ရောရှက်သင်ပြန့်ပိတိတိဟုသောယနံတို့သည်ဘဝယန္တုကောင်းစွာမသွေကြိုင်လိုက်၍နေကြပါစေကုန်သတည်းယူသည်စွာလျှောက်ထားအပ်ပါသည်ဆရာတော်အရှင်သူမြတ်ဖေဟာစဗုတိဓမ္မပိမနောကြီးအတွင်း၌ဆင်းရင်ကျမအပ်ပါသောဓမ္မပူဇာအထူးတရားပွဲယနေ့ညတွင်မြတ်ဗုဒ္ဓလူကြပြည့်စုံသောလူဘဝအကြောင်းတရားတော်များအားဟောကြားခြင်းမြင်တော်မူခဲ့သည့်ကျေးဇူးတော်ရှင်ပေါမောက္ခကျော်ဆရာတော်ဖျားကြီး၏သီလဂုဏ်တမာရီဂုဏ်ပညာဂုဏ်တို့အားအာရုံထားလျက်တရားတော်ကိုပူဇော်သည့်အနေဖြင့်လူရှင်အသီးသီးမှလှူဒန်းကြပါသောဓမ္မပူဇာအလှူတော်ငွေများအားကပ္ပိယကာရကမှတဆင့်လှူဒန်းဆက်ကပ်ခွင့်ပြုတော်မူပါဖျားကျေးဇူးတော်ရှင်ဆရာတော်ဖျားကြီးကပ္ပိယကာရကဖြင့်ဥကြောသင်းမှဆောင်ရွက်ပေးပါရန်လေးစားစွာပန်ကြားပါရရှင်ဓမ္မဥစ္စာလူရမ်းမြေအစီအစဉ်ရဒီကနေ့မဒီလူရှင်များဖြစ်ကြပါတော့ဒေါ်တင်စာဝင်း42နှစ်ပြည့်မွေးနေ့ကုသိုလ်တော်အလှူတော်ဖြစ်မဒီဓမ္မပူဇာအလှူတော်ငွေကျပ်350နဲ့ဦးသိန်းဝင်းဒေါ်တန်းတန်းမြင့်တမိမက်ရွှေအင်းလင်းအေရက်မီသားစုမှဓမ္မပူဇာအလှူတော်ငွေကျပ်3သိန်း
နှစ်ဖက်သောမိဘများအမှုထား၍ကိုထွန်းနေအောင်မမျက်နေကြီး Royal Sowa Company Limited မှဓမ္မပူဇာလူတော်ငွေကျပ်3သိန်းနှင့်ယနေ့ည9ရက်သားသမီးတရားနာပရိသတ်ပေါင်းမှစုပေါင်းဓမ္မပူဇာလူတော်ငွေ9,440,000ကျပ်စုစုပေါင်း59,440,000အားမတီလူရှင်မိသားစုမှစက္ကန့်လူတန်းပေးပါရန်ဖိတ်ကြားပါရရှင်တာဓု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 ဆက်လက်၍နှစ်ဖက်သောမိဘများအမှုထား၍ဦးမျိုးမင်းစိုးဒေါက်တာယူဇနာမင်းသမီးစုရည်မျိုးရွှေနေကားမိသားစုမှဓမ္မပူဇာလူတော်ငွေအမေရိကန်ဒေါ်လာ200အားစက္ကန့်လူတန်းပေးပါရန်ဖိတ်ကြားပါရရှင်တာဓုတာဓုတာဓုဆက်လက်၍ဦးလှဝင်းဒေါ်ဝင်းမော်သမီးမအေးမြတ်ဝင်းတားမောင်ဝင်းကျော်သူမိသားစုမှဓမ္မပူဇာလူတော်ငွေကျပ်3,100,000အားစက္ကန့်လူတန်းပေးပါရန်ဖိတ်ကြားပါရရှင်တာဓုတာဓုတာဓုယနေ့ည၏စုစုပေါင်းဓမ္မပူဇာလူတော်ငွေပေါင်းမှာ58,5,400,000ကျပ်နဲ့အမေရိကန်ဒေါ်လာ200ဖြစ်ပါတယ်ဖေဟာမှန်လားပါဖေဟာယနေ့ပြီလို့လူရန်ကြပါတော့ကောင်းမှုကုသိုလ်ဖို့ရောအားများတရားဝါများထက်တူထက်မြညီတူညီမျှရကြပါရဲ့နှင့်တာရုအနုမောဒနာခေါ်ဆိုနိုင်ရန်အတွက်ရေစက်သွန်းချအမြတမ်းပေးဝေမိအစီအစဉ်ဖြစ်ပါတယ်ဖေဟာကျေးဇူးတော်ရှင်ဆရာတော်ဖေဟာကြီးမှချီးမြှင့်ပေးသနာတော်မူပါရန်ယူသေးစွာလျှောက်ထားအပ်ပါတယ်ဖေဟာအလုံးစုချရှင်ဖေဟာဖျားတပိတော်တို့သည်ဓမ္မအသိဉာဏ်ရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအသိဉာဏ်ရရှိစေရန်ရှိသံကြလျက်ဓမ္မသဘင်ဆင်ကျင်ပါပြုလုပ်ကြ၍အမတဒါနာဓမ္မဒါနာတရားလှူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုရိုသေလေးမြတ်စွာမမတ်သားသာအာယုန်ထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုတတဗ္ဗဝတ္ထုစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုတ်ပြုလုပ်ကြရသောတရားဟောရခြင်းဓမ္မဒေသနာ
တရားနာရခြင်းဓမ္မသဝနာတရားတော်ကိုပေးလူရခြင်းဓမ္မဒါနာတရားတော်ကိုပူဇော်ရခြင်းဓမ္မပူဇာကုသိုလ်စေရနာဖြာဖြာတို့သည်ဒုက္ခခတ်သိချုပ်ငြိမ်းရမှန်ဉာဏ်နိဗ္ဗာန်ဤအကြောင်းထောက်ပံ့ဖြစ်ပါစေသာရှင်ဖေယဤကောင်းမှုဤအဖို့ဘာကကိုအမိအဖအဖို့အဖွာဆရာသမားမစ၍ကဘာသူကဘာသာလူနတ်မြမတတ္တဝအများတို့အားအမြအများဝေငှပါကုန်၏ကုသိုလ်အများကိုယ်စီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းကုသိုလ်အမြအမြယူတော်မူကြပါကုန်လောသာဓုသာတရားချခင်ဓမ္မမိတ်ဆွေတို့ကောင်းမကောင်းလို့ရှင်ကျေးဇူးတော်ရှင်ဗမ္မခကျော်ဆရာတော်ဘုရားကြီးပြန်လဲကြွချီတော်မူမှာဖြစ်ပါရဲ့ရှင်